ဒီနေ့သာဝနာတော်နှစ်2550နဲ့ခုနှစ်ခုနှစ်ကောသတက္ကရာ1385ခုနှစ်တပူရဲလာပြီးကျော်10ရက်နေ့ညနေပိုင်းချိန်ကာလတွင်ရှမ်းပြည်နယ်တောင်ပိုင်းကလောင်းမြို့နယ်ဟျူဂျီအုပ်စုဟဲ့တင်ဗတ္တမြတ်တောင်တော်မြတ်နေစတ္တမအချိန်ချင်းစဉ်ကျင်းမှပြုလုပ်အပ်သောအခြေခံဝိပဿနာအလုပ်ပေးတရားစခန်းပွဲဤစတုထမြောက်နေ့ညနေပိုင်းချိန်ကာလဖြစ်ပါလေ။ဒီနေ့ညနေပိုင်းမှာယောဂီပြတော်ကောင်းပေါင်းတို့နေရာချင်းမာဇမတမတရားဒေသနာကမနေ့ကတော့အဆက်ဖြစ်တယ်။ရှုတိစရာအခုပေါ်ဆဲခံတာလားဒီကျင်းနော်။မှန်ပါပါအနာဟဲ့တဲ့တော့မှာတော့အပြင်ဟာတရားနာတဲ့ပုဂ္ဂိုလ်တွေမရှိတာဖြစ်တော့ဟိုတရားနာတဲ့အခါနေပြီးဟောဆရာမလို့ယောဂီပဲတရားထောက်ပြီးဟောလို့ရမှန်ပါတရားဟောတော့ဘာလို့သတိရအောင်ဆိုတော့ဖယားဖူးသွားတော့ဟိုမောင်ရွာလေဒီကမ္မထန်တဲ့ပေါင်းရရဲ့နောက်ဖက်မှာစွေတောင်ဦးဆိုတဲ့ကျောင်းတဲ့ရောက်သွားတာအထက်မြတ်ပြီမှာလေဒီဌာန6ပေါ့အဲဒီဆရာတော်ကြီးနဲ့ရင်းနေတော့သူကျောင်းကယူတဲ့မှာလဲရှိတယ်အဲဒီမှာလဲသူဦးစီပြီးအုပ်ချုပ်တယ်အဆရာတော်ကတအားရင်းနေတော့ဦးစင်းကိုတရားစခန်းဖွင့်နေတယ်အဲဒီမှာရောက်လာခဲ့အောင်ဆိုပြီးတော့အဲ့ဒါနဲ့ဖိုက်ကြတာနဲ့လောင်းတော်ခတ်တပါသွားပြီးပြန်တဲ့အခါရွှေတောင်ဦးကုန်းမှာပြန်သွားရွှေတောင်ဦးရောက်တဲ့အခါကျတော့ဆရာတော်ကြီးကလည်းတလေးတစားကြီးပဲအာရမရကြီးဆက်ဆံတာအဲ့တော့63နှစ်ရှိအဲ့နဲ့ဆက်လင်းနေတော့သူတရားစခန်းဖွင့်တာယောဂီ80လောက်ရှိ80လောက်ရှိတယ်အဲ့ဒီမှာမနေ့တောင်းယနေ့တောင်းကလက်တီရန်ကုန်မှာရှိတဲ့ကလမတော်ရမှာလက်တီဌာန6ခုအရင်မှာကမ္မထနာစရိယတင်တမ်းမှာခင်တဲ့ဆရာတော်ကြီးတမူးကဆရာတော်ကြီးသူကကမ္မထနာစရိယအဲ့တော့ကမ္မထနာစရိယဆရာတော်ကြီးညာကြီးသူကတွေ့တာဟာတမူးဆရာတော်ဒီနေ့ရောက်လာတာပဲလက်ဝချီပြီးတော့ဆရာတော်တပည့်တော်မှတ်မိလားဗျာပါမမမင်းရဲ့နေရာမလိုက်တော့ကိုရောမျက်နှာများခွေးချီသွားတော့မပြောဘူးပြောလိုက်ပါတော့နေတည်းလေတမူးရှာတော့ဒီစကားပြောတာငါနဲ့တူတယ်အပြည့်ရှာပြည့်ပြောတာရှိရှိတယ်တင်ပြောဆိုတဏ္ဍတဲ့ခါတော့တဏ္ဍမရတော့ကြောက်တမူးရှာတော့အဲတခါတည်းအောင်လည်းအလူပြောတတ်တမူးရှာတော့ဦးစင်းမျက်နှာကိုခွေးချီသွားတော့မပြောဘူးလေပလောင်များစီရောက်ဆူလို့ဘလူရောက်ပေါ်တော့တခါမင်းမမမမမမနေနိုင်တော့တခါတည်းမမီသွားစီရဟလားအနည်းစားလင်းကြတော့ဆွန်စားချောင်းမှာယောဂီတွေနဲ့တူဆွန်စားကြွားဖို့လာပြန်တယ်ဆွန်စားချောင်းရောက်ပါအဲ့ဒီ80ဆိုတော့သူချောင်းဆွန်စားချောင်းအကျေကြီးမပြေဘူးအဲ့တော့ဆွန်စားရင်ဆွန်စားနေဆွန်စားပြီးတဲ့အခါဆရာတော်ကြီးသူတို့ချင်းချင်းစကားပြောနေတာနဗိယနေတငယ်ချင်းပြီးသားလိုက်တာဟုတ်ဆရာတော်ကနေပြီးတော့ကိုတော့တရားခေါ်တာမင်းညာနေချင်းခေါ်တာဘလို့မိတ်ရမလဲအေးတပည့်တော်ကမိတ်ဆိုးတယ်ကိုတော့တခါတည်းကတကယ်ကမှနေခဏခဏလာတော့နာမည်မိတ်မိတ်နေရတယ်အဲ့ဒါပါပြောတော့ဆိုတော်သေးတယ်ကိုတော့တပည့်တော်နာမည်ကိုတပည့်တော်ပြန်မမိလို့ဆိုတယ်ဆရာတော်ကြီးတပါးကလေမိဆိုးပါသူ့နာမည်မပေးလို့တော်သေးတယ်တဲ့အဲ့ဒါတမူးဆရာတော်ကြီးကအဲ့ဒီဟိုဆွေတော်ဦးဆရာတော်ဘာပြောလို့ဆိုဘုရောယောဂီနေကြည်ပါဆုံးဆတာမကြည်ကြည်တခါတဲ့ဆုံးတဲ့ပကံတဲ့ကြာနေလို့တခါတဲ့တရခေါ်ရကြာနေ
တော့ယောဂီတပီတော့ထိုင်ခိုင်းလို့တပီတော့ထိုင်ရမှာချော်လုံးကြီးချပြီးထိုင်ရမှာလေတမှုရှာတော့ဤကြောက်မှာပါအာရှာတော့ဤတဲ့အလိုပဲပေါ့ဆရာတော်ကြီးတွေနဲ့ရောက်အောင်သွားလာတအားစိတ်ချမ်းသာအဲ့ခါနေပြီးတော့ဘယ်ရောက်သွားသေးလဲဆိုတော့ဟိုးဆွန်လုံးရှာတော့ကြီးဆွန်လုံးရှာတော့ကြီးကျင့်တဲ့မောင်ရင်ပေါ်ချောက်ဆိုတဲ့အကြောင်းဆရာတော်ကြီးအသက်80 90နဲ့ရှိနေရှိတရားဟောပြတော့အရဘယ်မိုက်ကိုမလို့ငါတကောင်တန်ချေသေးအဲ့နဲ့တရားဟောရင်ဟောနဲ့သူပြောပြတယ်ဟိုတရားဟောတယ်ဒီလူခဏခဏဟောတာမဟုတ်ပေးလိုက်ဆွေးပေးလိုက်ပြောလိုက်ပေါ့အဲ့နဲ့ဆက်တော်ကြီးကနေပြီးတော့ဘာရချင်လို့ဒီနေ့လာတာတော့ဟုတ်ကျင်းစင်နီးလန်းရချင်လို့လာတယ်ဖေဟင်ကျင်းစင်နီးလန်းရတော့ဘာလုပ်မှာတော့ရာဂရီဒေါသရီငြိမ်းချင်လို့ဖေဟင်ရာဂဒေါသငြိမ်းချင်ငြိမ်းချင်တဲ့ကူတော့ကြောင်းရောက်တိုင်းကူတော့တပည့်တွေကိုပတ်ဆဲတယ်လို့ဆိုမျက်နှာကြည့်ပြီးစိုက်တုံမှန်တည်နေတူပြောလိုက်အဲ့ဒါကူတော်ဒီနောက်ကနှစ်ပတ်ပါတော့ကြောင်းရောက်တဲ့အခါပြောလိုက်ဘုန်းကြီးငေါ့လဲဆိုဟုတ်ဆွန်လို့ရှက်တော့ဘာပြန်ပြောလိုက်တော့အဲ့ဒါကြည့်အဲ့လိုပြန်ပြောလိုက်အဲ့ဒါဆိုဒီဘုန်းကြီးတတိယတော့မှလုံးဆိုတဲ့အဆုံးမတွေရတယ်ပေါ့နော်ဆုံးမဟာရည်ကြည်ကြည်လက်ကြည်လက်သာသနာတရားလုံးရဲ့ဖျားရှင်ကိုယ်တော်မြတ်ရဲ့ဆုံးမမိမိတဲ့သက်သက်ခါဘုံဝကြီးမကြတဲ့ပုဂ္ဂိုလ်ရဲ့ဌာမရရှိတဲ့အဆုံးမအေးလမ်းညွှန်မှုတွေဆုံးမမှုတွေရမှာဘဝတန်ခါကလွတ်နေတာနော်ဘဝလုံးရောက်ရင်ကျင့်စဉ်ဆိုတဲ့ဟာဟိုအရိယအရှင်ကြီးများတွေကနေပြီးတော့ညွန်ချမ်းဆုံးမတော်မူတဲ့အတိုင်းလက်နာကျင့်သုံးနေတဲ့ဆွမ်းအားရှိမှအဲ့ဒါမှသာလေအရိယမဲ့ဆက်ခွင့်ရှိတယ်နော်မှန်ပါပါဒီစနစ်မှန်ကန်မှလည်းပဲအမြန်ရောက်နေတယ်ဟုတ်လားမှန်ပါပါအဲကြောင့်မလို့အဲ့ဒီမှာဒီနေ့ညနေခင်းရတော့မနေ့မနေ့ကဆက်ကိုဦးစင်းလို့နာချက်မှသာတာလည်းမပြင်းအောင်ဥဒုဆက်လန်းလေးနဲ့တွားချင်တာပေါ့ဥဒေဇလန်းလေးနဲ့ဆိုတဲ့အခါဘုရားဗျာရှင်တက်တော်ထင်ရှားရှိတော်မူစဉ်အခါကာလလုံးမှာဘုရားဗျာရှင်သည်ဥရဝိလတော်ကနေပရဏတိမိဂတုံတော်ကနေပြီးတော့မှပထမဝါဆိုတယ်ဝါဆိုပြီးတဲ့အခါကျတော့ဝါလကျွတ်တဲ့အခါတဆောင်ပေါင်းလာပြီးရောက်တဲ့အခါနောက်ပါရန်တမာပေါင်းများစွာရန်တော်60အချိန်ရနေတဲ့ပေါ့ရဇဂျူမြို့ကိုကြွရဇဂျူမြို့ကိုကြွတဲ့အချိန်ကကြတော့ရဇဂျူမြို့ကရဇဂျူမြို့မှာရှိကြတဲ့ပုဂ္ဂိုလ်တွေရဇဂျူမြို့ကြည့်ရှင်ရဇဂျူကြည့်ရှင်ပရင်ပိမိတရာမင်းကိုတိန်ကဘုရားရှင်ပေါ်မှာအလွန်အမတမကြည်ညိုတဲ့စိတ်ထားနဲ့အလေးပေးတာဖြစ်တဲ့အတွက်တန်သူပြည်သားကလူများတွေလည်းပဲဘုရားနဲ့တရားသံဃာကိုအလုံးအမတမကြည်ညိုကြတယ်လေးစားကြအားထားကြတယ်မိခိုးကြတယ်ကိုးဝယ်ကြတယ်အဲ့တော့ဘုရားဗျာရှင်နဲ့တကွာတပည့်သားတာဝကတွေကနေပြီးတော့ပစ္စည်း၄ပါးလတ်လာပါပေါ်တယ်ပေါ့ပစ္စည်း၄ပါးလတ်လာပါပေါ်တာနဲ့အညာတစ်ဖက်မှာကြီးဘုရားမပွင့်ခင်အချိန်ခါကာလကလေးကကျင့်နေကြတယ်ပရပိတ်ပရပိတ်တွေတော်တဲ့တောင်းထဲမှာကျင့်နေကြတဲ့ပရပိတ်တွေယောနနီဆက်မှာကျင့်နေကြတဲ့ပရပိတ်တွေအဲ့ဒီပရပိတ်တွေကသူတို့မှာလတ်လာပါလတ်လာပါအပြည့်ဆိုရှိဘူးငကွာလည်းမရှိဘူးအဲ့တော့အခုဘုရားဗျာရှင်တဲ့တကွာသံဃာတော်အရှင်သူမြတ်တွေကဘုံကံလတ်လာပါတွေကြီးမားပြီးတော့ဆွမ်းသင်္ကန်းကြောင်စေပစ္စည်းလေးပါးတွေပြည့်စုံကြတယ်ဆိုတဲ့အခါသူဒီမာဆိုတဲ့ပရပိတ်ရဲ့တပည့်ညာနေသူဒီမာပရပိတ်ပါပိတ်ပါလေဗျသူဒီမာပရပိတ်ရဲ့တပည့်ညာနေပြီးတော့မှဆရာတင်လျှောက်ကြတယ်ဆရာဆိုပေမဲ့လည်းသူဒီမာရဲ့အထက်မှာဆရာတဦးရှိသေးတယ်သူကတော့ဒုတိယဆရာဥက္ကဋ္ဌနဲ့အတွင်းရေးမှုလို့ပေါ့မှန်ပါဘူးသူကအတွင်းရေးမှုနေရာမှာပေါ့သူတို့ရဲ့သာသနာမှာသူတို့ကတော့အကြီးကဲရှင်ထဲမှာပါအဲ့
တော့သူတိမဝိမ့်ပြီးတော့တောင်းပါကြရဲ့ဟောအရှင်သူတိမဘုရားဘုရားရှင်ကသာသနာမနေကြတယ်ဘုရားဘုရားရှင်ကသာသနာမှာသွမ်းသင်္ကန်းကြောင်းစေးပြည်စည်းလေးပါးကြီးပေါ်ကြတယ်တပည့်တော်တို့သွားကြည့်တာအလွန်ပေါ်လှလာပါကြီးပေါ်များနေတာအဲ့ဒီလှလာပါပေါ်များတဲ့ဤဤရှင်ဒီကောဓမမှာရှိမှာပဲဗုဒ္ဓကိုသူမြတ်စွာဘုရားကိုရှင်ဒီကောဓမလို့ခေါ်တာနော်ရှင်ဒီကောဓမမှာဘုံကံကြီးမှလတ်လာပါများတဲ့နိလန်းတော့ရှိမှာပဲအဲ့ဒီနိလန်းကိုတပည့်တော်တို့လေ့လာပြီးပြီတဲ့အဲ့ဒါကိုတော်ဒီ15ရက်တစ်ချိန်15ရက်တစ်ချိန်တိုင်ထဲဝင်ဝင်ပြီးတော့ဆွေးနွေးကြတယ်အဲ့ဒါဘုံကြီးကြောင့်လတ်လာပါများကြောင့်အဲ့ဒါလူဝက်ချက်အနေနဲ့လောက်တာကိုတော်ဒီသင်ဝင်တာသူကဘုံကြီးအောင်လုပ်တယ်ထင်မိတာဖြစ်ပုံဖြစ်ပုံသင်ဝင်နေဆိုတာကအဲ့ဒါကမလုပ်လဲဆိုတော့ဗုဒ္ဓရဲ့ပါတိမောက်လို့ဆိုရတယ်လာပြီတခါလက်ွယ်တခါသင်နေဝင်ရတယ်ဆိုတာပါတိမောက်ပြပါတိမောက်ဆိုတာဗုဒ္ဓဘုရားရှင်ရဲ့အာနာပါတိမောက်အဆုံးမပေါ့ဗျာအဲ့တော့ဩဝါဒပါတိမောက်ရအာနာပါတိမောက်ရဆိုနှမျိုးရှိတဲ့အထက်မှာအဲ့ဒီနှမျိုးကိုပြအဲ့တော့အဆုံးမဒေသနာတော်တွေတန်ဃာတော်တွေကနေပြီးတော့ဒီလိုကျင့်စဉ်ရှိတယ်တန်ဃာတော်ဒီဒါဒီလက်ကြီးရမှာ we need ဥပဒေစီကံပေါ့ဗျာအဲ့ဒီစီကံဥပဒေ we need တက္ခဘုတ်စီကံဥပဒေဘုရားဖျားရှင်ရဲ့ဥပဒေတော်ကြီးအဲ့ဒီနေရာမှာ15ရက်တစ်ချိန်15ရက်တစ်ချိန်ဘုရားဖျားရှင်ရှိတော်မူစဉ်အခါကာလကလေးကအဲ့ဒါကိုဘုရားဘုရားရှင်ကနေပြီးတော့သံဃာတော်အရှင်သူမြတ်တွေကိုဒီသက်ခါဖို့တွေလိုက်နိုင်ရမယ်ဒီသက်ခါဖို့လိုက်နိုင်ရမယ်ဒီသက်ခါဖို့လိုက်နိုင်ရမယ်လို့အဆုံးမပေးတာနော်မှန်ပါဗျာအဲ့ဒါကိုတို့သံဃာတော်အရှင်သူမြတ်အများအနေနဲ့ဥပုပ်ပြုတယ်လို့တို့ခေါ်တာမှန်ပါဥပုပ်ပြုတယ်ဆိုတာကအမှားအဖြစ်ဆိုလို့ရှိရင်ဘုရားရဲ့အဆုံးမစင်းင်းချက်ကိုနာယူကြတယ်ပေါ့ဗျာမှန်ပါအာနာပါတိမလို့ဘောဟာတာပါတိမလို့အဲ့ဒါကိုဟိုပရပိတ်တွေကနေပြီးတော့တန်ဃာတော်အရှင်သူမြတ်တွေအဆုံးမခံယူတဲ့နေရာမှာအဲ့ဒါကိုဟိုဘသူမှမသိတဲ့နေရာဒကာဒကာမတော်ဝင်လို့မရဘူးအဲ့ဒီနေရာမှာတဲ့ဟိုလျှို့ဝှက်ချက်အစီဝေးထိုင်နေကြတာလို့ဆိုတဲ့အလျှို့ဝှက်ချက်အစီဝေးထိုင်နေဒကာဒကာမတွေဝင်လို့မရဘူးတိုင်နေမှာနော်မှန်ပါဗျာနှစ်တောင်ထွာဟတ်တပတွင်ထဲမှာတန်ဃာတွေဥပုပ်ကျူနေတဲ့အထက်မှာတိုင်နေဝင်လို့ရပြီမလည်းပဲနှစ်တောင်ထွာအတွင်းမှာဝင်လို့မရဘူးကွာ၂000ထားတဲ့ဝေးတဲ့နေရာမှာဝင်နေရတယ်နော်မှန်ပါပါအဲ့လိုဆိုတဲ့အခါကျတော့ဟိုအဲ့ဒီတော့ကတော့တက္ကရာမတွေမရှိဘော့ဗျာတန်ဃာတော်တွေကြီးတက္ကပိုက်ကြီးရောအစည်းဝေးထိုင်နေကြတာအဲ့လလာပါပေါ်ချောင်းအဲ့ဒီနီလန်းတွေကိုသူတို့လျှို့ဝှက်ချက်အနေနဲ့အစည်းဝေးထိုင်နေကြတာအဲ့ဒီနေ့ကိုအရှင်သူတိမအပင်အဲ့ဒီနေ့ကိုရအောင်တော့ယူမှာဖြစ်မယ်လို့ဆိုတဲ့ပုံကြီးတဲ့နီလန်းပါတိသာပုံကြီးတယ်ဗျာအမအဲ့ဒီပတ်ပိုက်ကြောမှာဝေချာဖို့ငါတစ်သက်လုံးချာဖို့ပါပုံကြီးတယ်ဒီလိုင်းအဲ့တော့သူတို့မှလက်လာပါရှားတာသူမှမတူပဲပဲဘုရားရှင်သွားတူတယ်လို့ပဲရမလဲမှန်ပါဗျာဟောရဘုရားရှင်ကလက်လာပါများအောင်ပုံကြီးအောင်လောက်တာမဟုတ်ဘူးဟောရဘုရားရှင်ကလောကသူလောကသားတွေအတွက်ကျင့်တာဘလောက်ကြာတယ်လဲဆိုလေးသိင်ချင်းလဲကဘာတစ်သိင်အဲ့ဒီလေးသိင်ချင်းနဲ့ကဘာတသိမ်းမှလည်းပဲပရမီ70ပါးမဖြည့်ခဲ့ဘူးလားဖြည့်ခဲ့တာဖြည့်ခဲ့တာဘယ်ပရမီကစပြီးဖြည့်ခဲ့တာလဲဗျာဒါနပရမီဒါနဆိုတာပြီးတဲ့ကံနဲ့လူတွေတန်းနေဆုံးကျဲတယ်ဟုတ်လားအဲ့ဒါဘောကသံသရာတစ်လျှောက်လုံးကနေပြီးတော့မှရယူခြင်းနဲ့လူရှင်အကုန်ပေးတာပဲဘောကသံသရာမှာဖယားမဖြစ်ခင်ကျင့်ရတဲ့ကျင့်ခြင်းမှာကြည့်နော်တခြားပြည်စည်းဥစ္စာကိုပေးတာမဆိုထားနဲ့ဟိုလက်တို့ရှင်တဲ့လူလက်ဖြတ်တူပေးတာဗျာမှန်ပါဗျာခြေတော့လူရှင်တဲ့လူခြေတော့ဖြတ်တူလိုက်တာဗျာမျက်လုံးလူရှင်တဲ့လူမျက်လုံးလူရှင်တဲ့လူမျက်လုံးပေါ်ပြီးလူတာဗျာမှန်ပါအဲ့တော့ထိကြအောင်လူခဲ့တဲ့အလူရဲ့အကျိုးတရားတွေအခုနောက်ဆုံးဘဝကျတော့အစွမ်းကုန်ပေးရောမှန်ပါဗျာအဲ့ဒီရဲ့စွမ်းအားကြောင့်ဘဝကနေပြီးတော့မှဘဝသံသရာကနေပြီးတော့မှဖြည့်ကျင့်လာတဲ့ဗြဟ္မရဲ့စွမ်းအားကြောင့်အခုနောက်ဆုံးဘဝမှာလူလင်စိတ်ရှိအောင်အားလုံးသာအရှိန်အကုန်လုံးကဘုရားဖျားရှင်ရဲ့အတွင်းတန်တာအစ္စတတ်မှာပါလာပြီးတာနော်မှန်ပါဗျာချူပေးမဲ့ကံဘာကံမလဲချူပေးမဲ့ကံဘာသံသနာမှာတို့ဘုရားလောင်းနေမကောင်းတာကိုလောက်ခဲ့တာလားကောင်းတာလောက်ခဲ့တာလားကောင်းပါဗျာကောင်းချောင်းဖန်တီမှာတော့ကောင်းချူမပေးဘူးလားပေးမလားပေးပါဗျာပေးတဲ့အချိန်အချူပေးဖို့ဆိုင်ကနေသေးသလားအကုန်လုံးပေးပလိုက်တာအကုန်လုံးပေးပါဗျာဘာလို့တော့အကုန်ပေးရတာလဲဆိုရင်ဒီဘဝနောက်ဆုံး
နောက်ဆုံးဘဝမှာအဆွမ်းကုန်ကျူပေးတာဘုရားဘုရားရှင်ရူပကာယခန္ဓာကိုလည်းကြည့်ကုသိုလ်ကံရဲ့အရှိန်သတ္တိဟာလူချောလူလိုက်တိတ်တတ်တမင်းသားဘဝတော့ကြည့်ပေါ့လက္ခဏာတော့ကြီးဆက်ဆက်လက္ခဏာတော့ငယ်32ပါးနဲ့ပြည့်စုံတယ်ကမ္ဘာလူအရာမောင်းနေတယ်ပြောစရာမရှိဘူးဘုလုံးကူပေါ်လည်းပြောစရာမရှိဘူးအဲ့ဒါဒါနပရမေဆွမ်းအားပဲနော်အခုဘုရားဖြစ်လာတဲ့အချိန်ကကြတော့လေအမတမတပ်ပယ်တာဒုဗုဒ္ဓရဲ့ခန္ဓာဘက်ကာယခန္ဓာကိုကြီးရနော်အမတမကြည်ညိုဖို့ကောင်းတာအသာရေလဲဝင်းဝါစူပြီးပြီးတော့ဖုံတော့မကပါဘူးနော်ဖုံတော့မကဘူးတဲ့ဘုရားရှင်ရူပခန္ဓာကာယခန္ဓာကိုကြီးများဖုံဖုံထဲသွားပြီးမဲ့ဖုံမကဘူးတဲ့အလောက်ကြည့်ကြအောင်တန်ရှင်းတရတဲ့ရူပခန္ဓာခန္ဓာကိုယ်ကြီးအဲ့လိုပုဂ္ဂိုလ်မြင်ကြည့်ရတဲ့အခါမြင်တွေ့ရတဲ့အခါဘဝဘဝကတည်ပြီးတော့မှလူတတ်ပေးခံခဲ့တဲ့တက္ကံကြောင့်အခြားသာသနာကိုကြီးညိုကြတဲ့ပုဂ္ဂိုလ်တွေလည်းမလူတတ်ညောင်းလားလူတတ်ညောင်းမလားလူတတ်ခြင်းပေးခံခြင်းဘုရားဘုရားရှင်ကမြင်တွေ့လိုက်ရတဲ့လူချင်းတန်းချင်းတဲ့စိတ်ပုဂ္ဂိုလ်တွေပေါ့မှာပေါ့မှန်ပါဗျာအဲ့ဒါတော့ကောင်းမှုပြည့်စုံတဲ့လူတိုင်းဟာဟိုဘာဖြစ်တယ်လဲကြည့်စီဥစ္စာလက်လာပါရှာတွေ့တာဘင်းနော်ကောင်းမှုမပြည့်စုံတဲ့လူအကြောင်းထောက်ပါမပြည့်စုံတဲ့ပုဂ္ဂိုလ်ကတော့ကံမရှိရဉာဏ်ရှိတိမ်ဝဲကြံတိမ်လွဲဆိုသလိုလုံးတွေမြုပ်တွေရှုပ်နေတယ်လုံးတွေလုံးတွေနဲ့ဘဝတစ်သက်လုံးအဆုံးသတ်သွားတာပဲနော်အခုကြည့်ဘုံကံမှမတူတဲ့ဟာကိုပရပိုက်ကြီးကနေပြီးတော့မလုပ်လဲဆိုတဲ့အခါဘုရားလိုဘုံကြီးချင်တာဘာကြီးချင်တာဘုံကြီးချင်တာအာချီးချင်ခဲ့တဲ့ပရမီကိုသူတို့မမြင်နိုင်ပဲကိုဗျာဟာလားလက်ရှိရှိနေတဲ့ကြီးတာပဲရှိတယ်အကျိုးကိုပဲသူတို့ကြည့်တယ်အကြောင်းသူတို့မရှာနိုင်ဘူးအမှားဖြင့်အကျိုးတွေ့ရင်မလုပ်ရမှာလဲဆိုအကြောင်းရှာကျိုးတွေ့ရင်တော့ကလေးမှကြီးပွားတယ်တိုးတက်တယ်အောင်မြင်တယ်ပညာတတ်တယ်ဂုဏ်ရှိတယ်ဆိုတာအကြောင်းပဲတက်တယ်ရှိတာမျိုးမဟုတ်နော်အဲ့ဒီဇီဝဥစ္စာပြည့်စုံတဲ့ဂုဏ်ရှိတယ်ဆိုတဲ့ဟာအဲ့ဒီအကြောင်းအထောက်အပံ့ပြည့်စုံအောင်ဖန်တီးတဲ့အတွက်ကြောင့်ပြည့်စုံခြင်းဖြစ်တယ်ကုန်ရှိခြင်းနဲ့လူကုန်နဲ့တောင်းအောင်ကိုချင်းတရားတွေထိုင်ထိုင်ဆောင်ဆောင်တာပေါ့ကိုချင်းတရားတွေလည်းထိုင်ထိုင်ဆောင်ဆောင်ရတဲ့အဲ့ဒီအတိညာကိုလည်းဖုံဖြိုးထုတ်တယ်အောင်လေ့ကျင့်ရတယ်သင်ကြရတယ်မှတ်သားရတယ်နော်အဲ့လိုမှသာလေအဲ့ဒီမှာကိုချင်းတရားနဲ့အတိညာရှိမှဘဝမှာကုန်ရှိတာဟုတ်ဗျာမှန်ပါဗျာသူနည်းသူသာပဲဇိဝဥစ္စာရခြင်းနဲ့ပုဂ္ဂိုလ်လည်းအချောင်းဖန်တီးမှုပြည့်စုံမှအကျိုးတရားများတာအချောင်းဖန်တီးအကျိုးတရားပဲလူချင်းနဲ့အချောင်းဖန်တီးမှုမရခြင်းဘူးဆိုရင်အကြောင်းမှဖန်တီးခြင်းမျိုးဆိုရင်အဲ့ဒီပုံကဒီဗာလဲဆိုအကရိယာတိတ်ချီယူဝါဒရှိတဲ့ပုံကပဲနော်အဲ့လိုဆိုတဲ့အခါအကြောင်းနဲ့အကျိုးညီမျှအောင်ကြည်တတ်မှဉာဏ်ဖြစ်တယ်ဗျပြောသားမှာလည်းအကြောင်းနဲ့အကျိုးအဲ့တော့အကျိုးတရားကိုမြင်နေမြင်နေဘာလို့ရှာမှာလဲဆိုအကြောင်းတရားကိုတွေ့အောင်ရှာမှာနော်အကြောင်းတွေ့အောင်ရှာတဲ့အခါကျတော့လူတယောက်ကကြီးပွားနေတယ်တိုးတက်နေတယ်အောင်မြင်နေတယ်အဲ့ဒီကြီးပွားတိုးတက်မှုအောင်မြင်မှုဆိုတာအကြောင်းပဲသက်ကြည့်ဝတ်တို့တဲ့အောင်မြင်တာလားအချောင်းချောင်းအကျိုးဖြစ်နေတာဆိုပါစို့ဦးဇင်းတို့အခုအမှန်မှဖရားဟုတ်ပါဖရားလို့ထူးထူးပြီးပလင်ပေါ်မှာအဲ့ဒါတချို့ကအထင်ကြီးကောင်းကြီးနေလိမ့်မယ်ဒါပေမဲ့ကိုကိုကိုပြန်ကြည့်ရင်ဘယ်တော့မှကြီးစရာမရှိဘူးကိုလောက်ခရတာနင်းနေတော့တော့မဟုတ်ဘူးနော်ခက်ခဲပေါင်းများစွာရင်ဆိုင်ပြီးတော့အသက်မတည်ဝဲကြတယ်ရှောင်ပြရမယ်နော်အဲ့လိုအခက်ခဲအခက်ခဲမြို့မြို့တော်တဲ့တောင်ထဲမှာလူမရှိသူမရှိကြားနေတူတူအိုက်ဖူးတယ်တင်ရမွေနဲ့ခန္ဓာလာမနေဘူးလေပင်းကူနေနဲ့လေးနေတဲ့လုံးနေဘူးတယ်ဟိုဟိုမှဟိုဟိုကောင်းနေတာငါတကယ်ချင်းပဲခုလူဆုံးလို့ပြောတာပူရကောင်းနေငါခေါင်းမလာအောင်နေတာပူရကောင်းနေပူရကောင်းနေဟိုဘာလို့လဲဆိုရင်သူတို့ကဟိုဆုံးခါရောက်တဲ့အခါကျတော့ဟိုပူရကောင်းနေသူတို့အမွေအမင်းတွေလဲပြီးတော့ဟိုသွားအဲ့ဒီအမွေတွေအမွေတွေလုံလုံပြီးတော့မှသွားဟုတ်ပါတော့လားအော်ဆောင်းခါရောက်ပြီဆောင်းခါရောက်ပြီဆောင်းအဲ့ဒါအိမ်လေးဖွဲ့ပြီးတော့အဲ့ထက်ကနေပြီးတော့သူတို့ဘဝအပြောင်းလဲလောက်ကြတာအဲ့ဒီဘိုးရောင်ဘဝကနေဘာဖြစ်အောင်လုပ်လဲဆိုတဲ့အခါကျတော့အဲ့ထက်မှသူတို့ကပလန်ဖြစ်အောင်လိုက်ကြလို့ပြောစမ်းမှာဘာခင်မီပလန်ဆိုတော့တော်ရုံနဲ့တူတူဖြစ်တာလိုက်ကြလိုက်ကြလိုက်ကြကောင်းဖြစ်တယ်အဲ့ဒါဦးဇင်းကနေပြီးတော့သွားတိပြနေရမှာသွားတော့မယ်ဆိုရင်သူတို့မြက်ထိုးစားမှာသူတို့သိတယ်ဗျာနော်မှန်ပါဗျာမြက်ထိုးစားဟာမှာဆိုလို့ဟုတ်လားဦးဇင်းကအိမ်ဖွဲ့ပြီးလာနေကြတာတန်နေတဲ့အခါတချို့တချို့ကောင်းနေလည်းပဲညဆောင်းနေဖုံးနေတဲ့မှာရောနေတဲ့အခါငါလည်းမသိဘူးညမော်တရားထိုင်ပြီးဆင်နိုင်လို့ဆိုမီးရလည်းမရှိဘူးကိုဗျာမှန်ပါဗျာမီးမရှိဘူးဆိုတော့ငါမွေးကိုထုံးမှမထုံးနိုင်ဘူးဖယောင်းတိုင်တိုင်တုံးခါမှမထုံးဘူးပါ
โอ้พระยาพุทธะเนี่ยคราวโอ้พระยาพุทธะเนี่ยคราวพี่น้องท่งท่าไล่ตาพระยาพุทธะพี่น้องตาท่าไล่ดีตาเอาบาลงส่งกงไว้ท่งเสียไม่ช่วยนี่มาซุโล4นี่ตังที่จองพระยาพุทธะตังตองไปโตมาท่งฟูมวยลงโลแค่ๆน่ะเนาะเออๆๆแล้วจองมีมีชิฟูดีเดิมเนี่ยอุ๊ยလေနေတော့တော့အဲ့ဒါဖျားဖို့တက်တဲ့အချိန်မှာပြီးရှိတယ်ဖျောင်းတယ်အမကုံတိုင်းလဲဝယ်ဖို့ပိတ်ဆံရလဲငါးပြားမှချစ်ဘူးကိုလူတဲ့လူလဲမရှိငမွဲကိုအဲ့လိုဆိုတော့ခြွေတာကဘောအဲ့တော့မိမရှိတော့ဘာလဲလုံးတော့ဖုံလွန်းတဲ့အခါကျတော့လွန်းပြီးတော့အိုက်တာဆွန်လွန်းနဲ့စားနေကြတော့အဲ့ဒါစူစူကြီးပါဘာလဲဆိုအဲ့ဒီဘိုးရောက်ကောင်ကဖြီးစားတယ်နေကုန်တော့ပွင့်ဟာဟာတော့ပါကြီးကွာအဲ့လိုလိုအဲ့ငါဖော်ဒီပဲနော်ပူရဆိုင်လဲဖော်ဝဲမွေလဲဖော်ဝဲကင်းလဲဖော်ဝဲပင်ကူနဲ့လဲဖော်ဝဲအာတခါတည်းပြောဆိုင်တွေနဲ့ခေါင်းပေါ်လာခေါင်းရငါခေါင်းထဲမှာအဲ့ဒါလာဝင်းနေတယ်သူတို့ကအဲ့ဒါနွေးတယ်နဲ့တူတယ်ဟာငါဆွေမျိုးတော်များပါလားအဲ့လိုပဲပေါ့ခက်ခက်ကြက်တဲပေါ်များဆိုတခါတည်းမုခဆွမခံနိုင်ဘူးဆွမခံနိုင်ဘာလို့ဆိုတော့ဟိုဟိုမန်လိုင်းပြောရင်တော့ချေဆားတယ်ဗျဟိုစားဖို့မရှိဘူးဘိုးသားညီမတွေအမလေးရရှိတယ်အဲ့ဒါကဆုံနေအောင်သူတို့လှုပ်ရှုပ်မလာနိုင်တော့ဘူးတခါတော့ပေးပို့ပြီးနလာတော့ကြောက်သွားခဲ့တာကြောက်သွားခဲ့တော့လုံလဲဆိုခန်းချင်ဒီကိုတလုံးကုန်မှစုကြည့်ရလိမ့်တယ်အမနဲ့ဖန်နေစားတာအတွက်ဒါဘယ်နည်းဘယ်နည်းဒါပဲရှိတယ်ရှိတော့တာဒီတလုံးတလုံးမကြိုက်ရဘူးတခြားမစားတာတခြားမနဲ့ခါအတွက်ဆိုပြီးတော့ဟိုဦးထဲထပြီးအောက်ထလိုက်သေးတာခွက်ထဲထပြီးအောက်ထလိုက်အဲ့ဒီလိုအောက်ထတာတော့မှအဲ့ဒီကျွဲ့တယ်ဘလို့ဆူလုံးဆိုအဲ့ဒီခွက်ကိုတိုက်ပြီးတော့ပြီးအထည့်ရှိတယ်ဒါပါပဲမရှိတဲ့အမွေတော့ဆိုရတယ်တခါတည်းဆန်လေးနှစ်ပြီသုံးပြီရှိပါသေးတယ်သခုပိုင်းစားသခုတွေကပိုင်းနဲ့လဲဖို့ကခိုးသွားခဲ့ပြီတခါတည်းကတော့လက်ထမင်းချက်စားဆွဆက်စားနေကနေချက်စားဖို့နဲ့တန်ရင်သွားထားကြည့်တော့ထမင်းဦးမရှိတော့ဘူးခိုးသွားခဲ့လို့ရင်းနှွေးဦးနဲ့ချက်စားအဲ့လိုအချိန်ဘဝနဲ့တော့မဟုတ်ဘူးခက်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 နော်ဥတီချက်တစ်ခုတည်းထားပြီးတော့လောက်လာလောက်သာအေးတော်တော်တန်တန်ခံနေဖို့လည်းနော်မှန်ပါပါဗျာရည်လည်းမရှိဘူးခဲ့တဲ့တော့မှအခုအိန္ဒိယမှာဆုံးခံသွားတယ်ဗျာစကားအင်ကမှာတော့ရှင်းချွာတာအိန္ဒိယမှာဆုံးသွားခံတပိုက်ရဲ့အဲကျောင်းကကျောင်းမရှိဘူးတပိုက်အောင်မှာတပိုက်အောင်မှာတပိုက်လေးအဲတပိုက်ကိုချခဲ့သေးတယ်ချတိခက်နဲ့အောက်ခဲ့သေးတာကခုနခွေးစဲတာတော့မဆုံးလို့တပည့်တို့ချက်တဲ့အဝဲရဆုံးသာအရှာတိကူရဲ့သကိုင်းကံရှင်းပြရသေးတယ်ဒီဘချိုအကပူတာမှာဆုံးစားအဲ့လိုလောတာဆက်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 လောတာနော်အေးအဲ့ဒါတော့ခုခုကိုဦးစင်းတော့ထင်ကျူးမနိုင်ပြောပေးရတဲ့အရှင်အနည်းရတာနဲ့အကျိုးတရားညာစဉ်းစားကြည့်ဘာမှကံမသိဘူးနော်အဲ့ဒါတော့ကွာဒီလောက်ဖြစ်နေတယ်ဆိုတော့ဘာမှမဟုတ်သေးဘူးနော်ဟုတ်တော့သူများအချင်းဘလောက်ကြီးကြီးကိုကိုကိုအထင်ကြီးကြမရှိဘူးကိုဘွားအကြောင်းကိုသိနေလို့ကိုယ်ကြောင့်ကိုယ်တင်ဘာကြီးကြံလို့နော်ကြီးတယ်သိတယ်ဆိုတာအထင်ကြီးကိုအနေမမဟုတ်တာအထင်ကြီးဖို့တဲ့အနေကြီးဖို့လို့တယ်အနေကြီးအောင်ကိုယ့်ကိုလုံးမရတယ်နော်သူများလုံးပေးလို့ရလားထင်ကြီးမှုအဲ့ဒါမကြီးမှုအထင်ကြီးအထင်သေးဆိုတဲ့ဟာကြီးတယ်သိတယ်တစ်ခုဖြောက်လိုက်ဘဝတော်တာသွားတာလေနော်အဲအဲ့ဒါအခုကြီးဗုဒ္ဓဘုရားရှင်ကနေပြီးအကြောင်းနဲ့အကျိုးကိုပြောနေတာနော်ဗုဒ္ဓလောင်းလေအခုအကျိုးပေးတာဘုံကံကြီးမှလည်းလက်လာပါပေါင်းရတယ်ဆိုတာအဲ့ဒါနေတော့နေသေးတယ်လေသင်ချင်းနဲ့ကမ္ဘာတသိန်းလုံးလုံးဌာနအစားရှိတဲ့ဗြဟ္မီဖြည့်ရတာလွယ်ဟဲ့လားဗျ။လွယ်ပါပါ။ဟာအချိုးပေးတာနေ့တော့နေသေးတယ်ဥစ္စာနော်။မှန်ပါပါ။အချိုးကဘုံကံကြီးမှတယ်မြတ်စွာဘုရားဆိုပြီးတော့မှဘုံကြီးကံကြီးတဲ့ဥစ္စာတွေပဲအခုယူချင်းပရပိုက်တွေကအဲ့ဒါပဲမြင်တာ။ဟာသူတို့သူဘုံကြီးတဲ့တူလေးကြည့်ချင်းတယ်သူမှနေလန်းရှိတယ်နဲ့တူတယ်အဲ့လိုပေါ့။မှန်ပါပါ။ကြောင်းတရားဖန်တီးမှုပေါ်မှာတည်တာလားအချိုးတရားခံစားမှုပေါ်မှာယက်တည်တာလား။ကြောင်းတရားပရပိုက်ဒီပရပိုက်ဒီပရပိုက်ဒီအကျိုးခံစားချင်တာပါခံစားချင်တာလေအကျိုးမဖန်တီးပဲနဲ့အကျိုးခံစားချင်တယ်ဆိုရင်အဲ့ဒါပရပိုက်နဲ့တူပဲဟုတ်တယ်လားမဟုတ်လားဟုတ်ပါဘူးအကျိုးခံစားချင်ရင်အကျိုးအပြည့်စုံအောင်ဖန်တီးရပြောစမ်းပြောစမ်းမလို့အကျိုးခံစားချင်အချောင်ရတဲ့ပြည်စည်းပဲတော့မှမလို့ချင်တယ်အချောင်ရတဲ့ပြည်စည်းလို့ချင်တဲ့လူစိတ်တပြောညံ့လို့ရည်ချင်းမရှိလို့တလူပြောပုံမှန်မယ်အဲ့ရှင်နိနဲ့တောင်းအောင်ပေးပြီးယူလာတဲ့အရာမှသုံးဆောင်ရတာရတာရှိတယ်ဗျာအလကားရတဲ့ပြည်စည်းရတော့ဘယ်တော့မှမချိုးဘူးခက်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 လုံမှာဟလားအဲ့ခက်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 လုံယူလို့ရမှာတန်ဖိုးထားတာဗျာအလွတ်လွတ်ကူကူနဲ့ရတယ်ဆိုလွတ်လွတ်ကူကူသုံးဖြုံးပြလိုက်တာပဲဟုတ်သလားမဟုတ်လားဟုတ်ပါဗျာ
ါဘူး။ဟောမဟုတ်ဆိုတာဟုတ်ကြည့်ဖဲဝိနာရတဲ့ပိဿာနဲ့ကတိကတလုပ်လို့ရတဲ့ပိဿာနဲ့မတူဘူး။မှန်ပါဗျာ။ဟောကတိကတချစ်ချုပ်ကကအလူဆိုင်ဒီဝက်ဆိုင်ဆိုင်ပြီးတော့မှရလို့ရောင်းလာတဲ့ဟာဒါအမှမပြောတာတော်တော်တော်မထုံးရဘူး။ဒါမို့ထားတာဟုတ်ဗျာ။ကိုကိုတင်လောက်ခဲ့တဲ့အတွက်ကြောင့်ဒီပိဿာရဲ့ဒါဘို့ကိုသိနေတာ။မှန်ပါဗျာ။အဲ့ဒါကြောင့်ရုပ်တရက်မပြုံးချုံးရဘူးနော်။မှန်ပါဗျာ။ဖဲဝိနာမှရတော့ထခနဲ့သူတော့လောထဲလေဟာငါတော့ရလာကွာတော့ရလာတော့ဘာလို့လဲတော့စာမှုယူပြောပါကြပေါ့ဗျာငါတော့ခဏတည်းကုန်တော့တယ်ဒီတိုင်းလည်းခဏတည်းကုန်တော့ဟုတ်လားအဲ့ဒါကိုတင်ကနေခက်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 ဖန်တီးတာမဟုတ်လို့နော်အလွယ်ရရင်အလွယ်သုံးဟုတ်သလားမဟုတ်လားဟုတ်ပါဘူးခုလည်းပဲအလွယ်ရရင်သူများပေးလို့ရတဲ့ဥစ္စာဒါမှမဟုတ်သူကြည့်ဘူးကိုရင်လောက်အောင်မှာဒါမှမရှိတာဟုတ်လားခုလည်းတရားဆိုတာသူများလောက်ပေးလို့ရမလားကိုရင်လောက်အောင်မှာလားကိုရင်လောက်မှာကိုပင်ပြီးပင်ခွင့်ရှိတာသူများရတာကိုသွားမြော်နေဖို့မလို့ကိုရအောင်လုပ်တာကိုအရေးကြီးတယ်ပြောသမျိုးသားပါနော်သူများရတာဟာသူများချင်းချင်းချင်းညိုစရာဘာညာအသူများချင်းညိုဖို့တဲ့ကိုကိုကိုချင်းညိုဖို့အရေးကြီးတယ်ကိုကိုချင်းညိုတတ်ဖို့အရေးကြီးတယ်လာဟုတ်လားသူများချင်းညိုနဲ့မပြီးနဲ့မချင်းညိုနဲ့လို့ဥစ္စာလို့မဟုတ်နော်ချင်းညိုချင်းညိုချင်းညိုရမယ်ဒါပေမဲ့အဲ့ဒီသူများချင်းညိုတာထက်မိမိကိုကိုမိမိချင်းညိုနိုင်ဖို့အရေးကြီးတယ်ပြောသမ်းပြောသမ်းပါရောသူများချင်းညိုမှုတဲ့ကိုကိုကိုချင်းညိုတယ်ဆိုတာကဘာလဲဆိုကိုအပြစ်အနာအခကင်းမှချင်းညိုလို့ရတာဗျာကိုမှတိလသမာတိစိတ်ခါ300ပြည့်စုံမှချင်းညိုလို့ရတာအေးအချွန်ချင်းညိုလို့ရမလားကိုကိုကိုလိုင်မကုန်သိနေတာဟန်ဆောင်မကုန်သိနေတာကိုကိုကိုမဟုတ်တာလောက်ထိုင်ကိုကိုမချင်းညိုတော့ဘူးအသူများချင်းညိုချင်းတဲ့ကိုကိုကိုချင်းညိုဖို့ဒီတက်ခတ်တယ်မချဘူးလားခဏကိုကိုကိုဂျီညိုဖို့ဒီအချောင်းတရားကိုဖန်ပြီးမှပြည့်စုံလာတဲ့အတွက်ကြောင့်ဂျီညိုရတာတော့ခက်တယ်ဟုတ်လားအချောင်းပြည့်စုံမှအဲ့ဒါမှသာလေကိုကိုကိုဂျီညိုရတာလွယ်တယ်ဟုတ်လားအချောင်းမပြည့်စုံလွယ်ပါမလားသူများကတော့အဲ့ဒါသူများသာဂျီညိုတယ်ဆိုရင်တော့ဘယ်လိုလဲဆိုရင်အဲ့ဒါဟာသူများဂျီညိုစရာဘောင်းလိုက်ဂျီညိုလိုက်ပြီးသွားတာလေပြီးလို့ပြီးတော့တာလေဟုတ်လားအဲ့ဒါအချောင်းတရားဖန်ပြီးမှုမပါလို့နော်အဲ့တော့ဆိုတဲ့အခါကျတော့အချောင်းတရားဖန်တီးမှုရဲ့အပေါ်မှာအစ်စ်ထွာရရက်တည်ရမယ်။ဘယ်ဘက်ကရက်တည်ရမှာလဲ။အချောင်းဖန်တီးတဲ့ဖန်တီးအချောင်းတရားဖန်တီးမှုဖက်အပေါ်မှာအစ်စ်ထွာရရက်တည်ရမယ်။အခုတရားအားထုတ်တယ်။အားထုတ်ရဆိုတော့အချောင်းတရားဖန်တီးတာပြောစမ်းပါလေ။အချောင်းတရားဆိုတဲ့ဝိပဿနာဉာဏ်ကိုတစိမ့်မှမလုပ်နိုင်ပါဘူး။အချူတရားဆိုတဲ့မဉ္ဇဉ်ပုံညာရမှာပေါ့။အချောင်းတရားဝိပဿနာဉာဏ်ကိုစပယ်ရှယ်မလုပ်ဘဲနဲ့အချူတရားဖြစ်တဲ့မဉ္ဇဉ်ပုံညာကြီးရချင်လို့ရမလား။ရချင်လေရချင်နေရင်ဝယ်ရမှာတော့မဟုတ်ဘူး။ဟုတ်လား။ရချင်ရင်ရအောင်လုပ်ရမယ်။ပြောစမ်းပါလေတော့ရ။ရအောင်လုပ်ရမယ်။ကိုယ်တိုင်ရအောင်လုပ်ရမယ်။ဘယ်တော့မှအချောင်းရချင်တဲ့စိတ်မပေါ်နဲ့အချွန်ရချင်တဲ့စိတ်နာနာဖိနေခလားအခုကြည့်မဘာပဲကြာမလုပ်နေတာလဲအချွန်ရချင်ဘုရားချုံလိုက်ရချင်လားအချွန်ရချင်နေတဲ့အခါကျတော့အဲ့ဒီမှာသွားဘုရားရှင်သွားဒုတိယမနဲ့အဲ့ဒီလူဝဲချက်နေတဲ့ဘုံကြီးကြောင့်ပြီးလောင်းတွေ့ယူအာကျွန်တော်သွားခဲ့တယ်ကလကလနဲ့သွားခဲ့တာပေါ့ဗျာဟုတ်သားပဲဆိုပြီးတော့အဲ့ဒါကျွန်တော်သွားကျွန်တော်သွားတဲ့အခါကျတော့အရှင်အာနန္ဒရှင်ကိုသွားပြီးတော့မှအော်တပည့်တော်သင်္ကန်းမှုပေးပါဘာမှုပေးပါလဲသင်္ကန်းမှုပေးပါလို့ပြောတာတရားကျင့်ခြင်းလို့လားဘုံကြီးတဲ့နေရာချင်လို့လားဘုံကြီးတဲ့နေရာချင်လို့ပါဘုရားဖယားရှင်ကနေဘုရားဖယားရှင်ကနေသိတယ်ကသိတယ်သိတယ်အခြားပုဂ္ဂိုလ်ဆိုရင်အဲ့ဒါလို့ပရပိတ်ထဲကနေဝင်လာတယ်ဆိုတာအနည်းဆုံးဘယ်လောက်နေရလဲဆိုဘုတ်ကို5လနေရသေးတာ5လတော့နေပြီးမှရဟန်းဘုခွင့်ပေးတာအခုကသူကတရားမလုပ်တာလဲတရားနီလန်ခိုးမလို့လာတာပေါ့ဗျာပုံကြီးတဲ့နီလန်ခိုးဖို့ပါခိုးဖို့ပုံကြီးတဲ့နီလန်ခိုးတော့တရားခိုးမလို့လာတယ်ပေါ့ဗျာရှင်းအောင်ပြောရင်တော့ပါခိုးမလို့လာတာလဲအာခိုးရင်ခိုးရင်နဲ့သူ့အခြေအနေသူပြီးသွားမယ်လို့ဗုဒ္ဓကသိတဲ့အခါကျတော့မတားမြစ်ဘူးအရှင်အာနန္ဒဗုဒ္ဓထံကိုခေါ်လာတဲ့အခါကျတော့ဝုတ်ပေးလိုက်ပါကွာဟုတ်တာကနော်မှန်ပါဗျာဝေးလိုက်ပါကွာဆိုပြီးတော့သူ့ကိုဘာလုပ်ပေးတာလဲဆိုရင်သင်္ကန်းဝပေးလေယဟန်ခံပေးလိုက်တယ်ပေါ့ဗျာမှန်ပါဗျာဘာလို့ပေးလိုက်တာလဲအဲယဟန်ခံဆိုတာခုလို့မဟုတ်ဘူးဘုရားပြည့်ရှင်လက်ထက်အခါကလာတုန်းကရှေးဘိန်းသာသနာမှာယဟန်ခံတယ်ဆိုတာတရဏဂုံ၃ပါးနဲ့ခံတာသင်္ကန်းဝချင်းနဲ့ဟောကိုယင်ဝချင်းနဲ့လူလက်ကိုယင်ဖြစ်သွားတာပဲတရဏဂုံ၃ပါးနဲ့ယဟန်ဖြစ်ချင်းနဲ့လူလက်ယဟန်ဖြစ်သွားတာအဲရှေးဘိန်းသာသနာမှာဒီလိုနဲ့190မသိခင်မှာဘုရားပြည့်ရှင်ဒီလိုပဲဆောင်ပြောခဲ့တာနော်မှန်ပါဗျာ
တိုင်တဲ့ဝင်ပြီးတော့သူနာသူမိပန်ဒေတံခေါ်လို့လုံးစီရမလို့ဘူးအဲ့တော့အဲ့ဒါအခုသရဏဂုံသုံးပါးနဲ့သူ့ကိုဘာလို့လဲဆိုရဟန်းဖြစ်အောင်ဘုရားကနေပြီးတော့မှရဟန်းဖြစ်စေခဲ့တယ်ပေါ့ဗျာရဟန်းဖြစ်ပြီးတဲ့အခါကျတော့เจ้าမှာနေဝါလာကျုပ်တဲ့အခါကျတော့အရှင်မြတ်တွေကနေပြီးတော့မှတပါးပြီးတပါးဘုရားဖျားရှင်လာရောက်ပြီးတော့ဖူးမြော်ကြဖူးမြော်ပြီးတော့အဲ့ဒီမှာအဲ့ဒီကိုယ်တော်တွေဘုရားဖျားရှင်ကိုလာရောက်ပြီးတော့ဖူးမြော်ချမ်းမယ်ဆိုတဲ့အခါကျတော့ကိုတော်တွေကျောင်းတွင်းမှာရှိတဲ့ကိုတော်တွေကနေပြီးတော့မှကျောင်းတွင်းမှာရှိတဲ့ကိုတော်တွေကနေပြီးတော့ဟာဒီကိုတော်ချင်းညူစရာကောင်းတာအင်းသရီတွေစိတ်ခါတွေစိတ်ပြေဆုံးတာဧကန္တအားဖြင့်အရဟတမေညာစိုက်ပြီးတဲ့ပုံကိုဖြစ်မှာပဲဖျားရှင်ကိုလာဖူးတာဟာချင်းညူစရာကြီးဆိုလက်ဦးတချီချင်းနဲ့ဖြစ်တဲ့အခါဒီအခါတော့ငါအတွက်ခွင့်ကောင်းမယ်ကွာသူဒီမှာပြပိုက်ကပါလေသူတွေခွင့်ပါဟုတ်ပြီဒါဆိုရင်ရဟန္တာဖြစ်တဲ့ဆိုဘယ်လိုဖြစ်လဲမရအောင်ဆိုပြီးတော့အဲ့ဒီရဟန္တာတော့လိုက်ကပ်ပါသွားတယ်ဘုရားဗျာရှင်နဲ့ရောက်တဲ့အခါကျတော့ဥဒိတံမြမစရိယံဇာတိဇာရှိတိအချင်းဘုရားဗျာရှင်ရထမှာရဟန္တာတွေကရှောက်ရှင်ဗျာတပိတော်ဒီနောက်ထပ်တစ်ဖန်ဇာတိပဋိသင်္ဍေနေချင်းမှကုန်ပါပြီဗျာပါကုန်ပြီလေဗျာဇာတိပဋိသင်္ဍေနေချင်းမှကုန်ပြီတို့သူတော်ကောင်းတွေရောမကုန်ချင်ဘူးလားကုန်ချင်လားကုန်ပါပါဗျာအပြောပေါ်လေတကယ်တော့မကုန်ချင်ပါဘူးနောက်ထပ်နောက်တပိဖြစ်ချင်ပါသေးတယ်နောက်ပိုင်းဖြစ်ချင်ပါသေးတယ်တထွေကြီးကြီးဖြစ်ချင်ပါသေးတယ်ဟုတ်လားဒါပေမဲ့အဲ့လိုကုန်ချင်ပါတယ်ဖခင်လူပြောရင်မတော်နှဝင်တော်တော်ချိုးနေတချို့ကရှိသေးတာဟုတ်နောက်ထပ်ပဋိသင်္ဍေနေမှာပဋိသင်္ဍေမှာမနေတော့ဆိုဘယ်လိုလုပ်မလဲအဲ့ဆိုပါနေနေမလဲသာတတ္တရဒိဋ္ဌိတွေဥစီတတ္တိတတ္တရဒိဋ္ဌိရှိနေတဲ့နော်ဒီဆက်ကမပြောင်းသေးဘူးဘယ်တော့မှမရရှင်တော့တာလဲဆိုနိုင်ပိဋ္ဌညာအကြီးကျယ်အပြင်းထန်အာဘာတရားဖြစ်ပြီဆိုမှဘောကမလို့ရှင်တော့တာနိုင်ပိဋ္ဌညာမှအကြီးကြီးကျယ်ကျယ်မမြင်ဘူးကြတဲ့ယောဂီတွေကအဲ့ဒါမရရှင်ပါဘူးဖျက်တော့ပြောဟုတ်လားမှန်ပါဒါပေမဲ့ပြောဖို့ရရင်တော့သာတုဖို့ပါလေကွာသာတုကဲကောင်းပြီအဲ့ဒီမှာကြည့်ဒီပဋိသင်္ဍေနေမှုဂုံပြီပဋိသင်္ဍေနေမှုဘာကြောင့်ဂုံသွားတယ်လဲဆိုတော့ကိလေသာဂုံလို့ဘာဂုံလို့ပါလဲဗျာကိလေသာဂုံပါအဲ့ဒီကိလေသာဂုံရင်ဘဝဆိုတာဖြစ်ခွင့်မရဘူးဘဝမဖြစ်တော့ဘူးစာတိမဖြစ်တော့စာတိမဖြစ်ဘူးပဋိသင်္ဍေမှမနေရင်မွေးချင်းရှိအောင်ပါလားမွေးချင်းမရှိရင်အိုချင်းရှိအောင်ပါလားအိုချင်းမရှိရင်နာချင်းတိမ်ချင်းရှိအောင်ပါလားအဲ့ဒါဆိုရင်ဒီဘဝကနေခန္ဓာစတိမ်ငြိမ့်တဲ့အခါဘယ်ရောက်မလဲနိုင်ပါဘောဘယ်ဝင်စားမှာလဲခတ်တိုက်ကောင်းပေါ့ကွာခန္ဓာမရှိတဲ့ဘဝကြီးကိုဟာလားခန္ဓာအစုပ်လုံးတော့ချီထုံးလို့လွယ်သွားကြမလို့ဘူးရှင်းလားရှင်းပါရဲ့ဗျာရှင်းတယ်ရှင်းသူတို့မရှင်းဘုံကြီးပြောဘာကြောင့်ဒီနားမလဲဘူးနားလဲတော့ဟောပြီးဦးမယ်နားဟောချင်မှတန်သေးလို့မဟောသေးတာပါကဲကောင်းပြီအဲ့ဒါဆိုလို့ရှင်အခုသူဒီမှာပြပိုက်ဟာဘာဖြစ်ပြီလဲဆိုနိုင်ငံဖို့ပြီးတော့ဟိုမှာရဟန္တာအရှင်မြတ်တွေကနေပြီးတော့တပိတော့ပြိတော်နေနေတာကုန်ပြီဗျာလို့မလျှောက်ပဲချောက်ပါဘုရားချောက်ပြီဆိုတဲ့အခါကျတော့ဒါပြိတန်နေနေမှုကုန်ပြီဆိုရဟန္တာဖြစ်ပြီပေါ့ဘာဖြစ်ပြီလဲဗျာရဟန္တာဖြစ်သွားပြီဆိုတဲ့အခါဟာထူးဆန်းသိအောင်နေတာခုနကျအဲ့ဒီကိုတော့ဘယ်ရှိချောက်ပြီတော့အဲ့ဒီမှာပြန်ထွက်လာပြန်ထွက်လာပြန်ထွက်လာပြီတော့ရှင်ဖျားအရှင်ဘုရားဗျာဒါဖြစ်တယ်ဆိုတာအရှင်ဘုရားကိုတယောက်သေးကိုလူတစ်ထောင်တော့ဖန်ဆင်းလို့ရလားမိတယ်မိတယ်မိတယ်နော်ဟာမရဘူးတဆွေအဲ့ဒီတစ်ထောင်ကိုတယောက်သေးချုံလို့ရလားမရဘူးတော့စံတကုမိုးပြန်လို့ရလားပေါ့ဗျာရှင်အောင်ပြောရတော့နော်စံတကုအပင်ကြီးနေအရှင်ဘုရားမှာရလားဟာမရဘူးဟာမရဘူးဗျာဒါဖြစ်တယ်ဆိုတပည့်တော်မယုံဘူးဖြစ်ပုံဖြစ်ပုံဖြစ်ပုံစံကုန်မိုးမြန်တာကတလန်းအဲနောက်ပြီးတော့ဘာလုပ်လဲဆိုရင်ဒီမျက်ညာပုံညာရတာလားတလန်းမတူဘူးနော်မတူဘူးမတူဘူးဒါဒါဒါအဲ့ဒါအဲ့လိုမေးတဲ့အခါကျတော့ဟုတ်ဘူးတို့ကစံကုန်မိုးပြန်လို့တော့မရဘူးအဲ့ဒါဆိုအရှင်ဘုရားဗာနဲ့ရဟန္တာဖြစ်ခဲ့တာတော့အဲ့လိုမေးတာပေါ့အရှင်ဘုရားဗာနဲ့ရဟန္တာဖြစ်ခဲ့တာတော့ရဟန္တာဖြစ်တယ်ဆိုတာ38ပါးရှုလို့ရဟန္တာဖြစ်တယ်ပြောစမ်းပါလို့38ပါးရှုလို့ရဟန္တာဖြစ်တယ်ဟာတော့38ပါးရှုလို့ရဟန္တာဖြစ်တယ်ဆိုအာ
အဲ့ဒါဆိုရင်အဲ့ဒါဟိုအဲ့ဒါရှုရင်းနဲ့ဘာဖြစ်လာတယ်လဲပညာဖြစ်လာတယ်ဘာဖြစ်လာတာလဲပညာဆိုတာကဝိပဿနာပညာမဲ့ပညာဟိုပညာပညာပညာဝိမုက္ခယဟန္တာမဟုတ်ဘွာပြောသမ်းပါဘူးပညာဝိမုက္ခယဟန္တာပညာနဲ့လွတ်လာခဲ့တာပညာနဲ့လွတ်လာခဲ့တာပညာနဲ့ဘာမှလွတ်လာခဲ့တာလဲဆိုကိလေသာမှလွတ်လာခဲ့တာပညာနဲ့ကျင့်လို့ကိလေသာမှလွတ်လာခဲ့တာပြောသမ်းပါလားပညာနဲ့လွတ်လာပညာပညာကိုအလေးပေးပြီးကျင့်တာပေါ့ကွာအတိအမြင်ရှောင်ပြန်တာပဲပညာဆိုတာဘာလဲတော့အတိအမြင်အတိအမြင်နဲ့ရဟန်းကိစ္စပြီးအောင်ဆောင်ရလာခဲ့တာအတိအမြင်ဘာကိုသိပြီးဘာကိုမြင်တယ်လဲတတ်တဆယ်ရှိပါကိုသိမြင်တာပြောသမ်းပါလားတတ်တဆယ်ရှိပါကိုသိမြင်တော့တတ်တဆယ်နဲ့ရှိပါကိုကျင့်ပြီးတော့သိမြင်လာတယ်ဓမ္မအဲ့ဒါကျတော့ရတာမဲ့ဆိုင်သွားတယ်ဒါနဲ့နောက်တပတ်လာပြန်ဟောဒီကူတို့လည်းဂျီဂျူစရာကောင်းတယ်နောက်တပတ်လာပြန်ရောဖရက်လာကူတာဝါချုပ်ပြီးတဲ့အချိန်ကကျတော့ရန်တော်အရှင်သူမြတ်တွေဟောဝါလာမချုပ်ခင်မှာဗုဒ္ဓဘုရားရှင်ကထာမဟောကမ္မထအလုပ်ပေးကမ္မထနေကိုတောင်းပြီးတော့တော်တဲ့တောင်းထဲမှာသွားကျင့်ကြတာဟောဗျာဝါလာချုပ်လာတဲ့အခါကျတော့သူတို့ယဟန်ကိစ္စပြီးတဲ့အခါဗုဒ္ဓဘုရားရှင်ကိုလာလျှောက်ကြတယ်လာလျှောက်ကြတော့နောက်တပတ်ဘောလာပြန်ပြဲနောက်တစုပေါ့ဗျာနောက်တစုပေါ်လာတယ်ဘုရားရှင်လာရောက်ပြီးဖူးမျောဖူးမျောတဲ့ခါကျတော့ဟာဒီအဖွဲလည်းပဲအခြေအနေကြည့်တယ်ချောင်းတွင်းကကိုတော်တွေသိတယ်နော်ဉာဏ်ရှိသူဉာဏ်ရှိသူအချင်းချင်းသိတာပေါ့ဗျာမှန်ပါမွေမွေချင်းချင်းချိန်နေတယ်ဆိုသလိုပေါ့ဟုတ်လားခုလည်းပဲဉာဏ်ရှိသူဉာဏ်ရှိသူအချင်းချင်းမသိဘူးလားသိလားသိပါတယ်ဘာညာလဲဆိုမဲ့ညာဘူညာဘာညာလဲမဲ့ညာဘူညာရရှိထားပြီးတဲ့ပုဂ္ဂိုလ်တို့ဟာမဲ့ညာဘူညာနဲ့ဆက်ဆက်ပတ်သက်လို့အဲ့ဒါသူတို့အကုန်ကဲခတ်နေတယ်ဒီပုဂ္ဂိုလ်အခြေအနေချင်းဘလို့ဆိုသူသိရနော်ဒီပုဂ္ဂိုလ်တွေလည်းပြီးလာတဲ့ပုဂ္ဂိုလ်နေပါပဲဆိုတာနဲ့ပတ်သက်ပြီးတော့သွားဘုရားရှင်စီသွားခဲ့တဲ့ခါကျသူဒီမှပရပိတ်ပြီးလိုက်ပြီးသွားကြတယ်ဘာခိုးဖို့လဲဆိုတော့တရားနီလန်ခိုးဖို့ဘာခိုးဖို့လဲတရားနီလန်ခိုးဘွန်းမဲကဘုံကြီးတဲ့နီလန်ဒါပဲနေမှာပဲဟုတ်လားဘာနီလန်အာဒါပဲနေမှာပဲဆိုပြီးတော့ဘုရားရှင်ရဲ့နောက်မှာလိုက်သွားလိုက်သွားတဲ့အခါကျတော့အဲ့ဒီမှာလည်းပဲအရှင်ဗျာတပည့်တော်တို့ဒီအဲ့ဒီတော့ဝုတိတံပြမစရိဟံအစရှိတရားဖြင့်တပည့်တော်တို့ပရိသန္တိနေခြင်းကုန်ပါပြီဖေဟာယဟန်ကိစ္စပြီးပါပြီဖေဟာဥရှင်တန်ခြင်းသိခြင်းမှာကင်းလို့ပါပြီဖေဟာလို့လျှောက်လျှောက်တဲ့အချိန်ကကျတော့အဲ့ဒီမှာဘုရားဘုရားရှင်ကလည်းဓာတုတွေခေါ်ပေးတာပေါ့ဟုတ်လားအဘုရားဘုရားရှင်ဓာတုခေါ်ပြီးပြီဆိုအရတ္တမဲ့ညာဆိုင်ပြီးပြီဆိုတာသိကြဒါလည်းပဲစောစောနှာတုံးကလူသူပြန်မေးတာပဲနန်းစံတကုတ်မိုးပြန်လို့ရလားပါ냐မရဘူးမရဘူးဆိုအရှင်ဘုရားပါရှုပြီးတော့အရှင်ဘုရားပါရှုပြီးတော့မဲ့ညာပူညာဆိုင်လာခဲ့တာလေမေးဩပါရှုပြီးရှုတာလေအာယတနာ12ပါးပြောစမ်းပါအာယတနာ12ပါးဟာမျက်စိလေသောမျက်စိလေသောစောစောနှာတုံးကပါဝရှုပြီးတော့တတ္တဆေစီပါရှုပြီးတော့ဘာဖြစ်ဘုရားနာဖြစ်လာကြတယ်အခုကျတော့ဘာရှုပြီးဖြစ်အာယတနာ12ပါးဖတ်တော့ထပ်တော့တုတ်လာပြန်တယ်မြတ်စွာဘုရားကြီးရှောက်ပြီးတော့ရဟန်းကိစ္စပြီးပြီထွက်လာတဲ့အခါပြန်မေးကြည့်တယ်ပြန်မေးကြည့်တဲ့အခါကျတော့ဇန်တကုမိုးပြန်လို့ရမရဘူးချုပ်တော့အလုံးမဟုတ်ဘူးအဲ့ဒီအလုံးကနော်တချို့ကျတော့ရှိကြပေါ့ဗျာတချို့ကျတော့လောကီရောလောကုတ္တရာရောနှစ်ခုစလုံးကျွမ်းကျင်ပြတယ်လောကီလောကုတ္တရာဆိုတဲ့နှစ်ခုမှဘာလဲဆိုတဲ့အခါလောကီမှာစံတကူအပိညာနေစံရဲ့တကူရဲ့အပိညာပြောသမားလို့စံရဲ့တကူရဲ့အပိညာအဲ့ဒီလမ်းစဉ်ဟာဘာနဲ့သွားတယ်လဲဆိုတော့ဓမ္မတိနဲ့သွားတာဘာနဲ့သွားတာလဲဗျာဓမ္မတိကျင့်စဉ်နဲ့ကျင့်တယ်ဆိုလို့ရှိရင်စံတကူအပိညာပြောသမားလို့စံတကူအဲ့ဒီစံတကူအပိညာရပြီးမှတချို့ဝိပဿနာကုလို့အရတာမေညာဆိုင်တဲ့ပုံစံတော့ရှိရပါဗျာဒါပေမဲ့ဒီအခုဗုဒ္ဓဘုရားရှင်ကိုလာလျှောက်ကြတဲ့ပုဂ္ဂိုလ်တွေရဲ့စံတကုမိုးပြန်စံလာနေသွားသလားညံလာနေဒါတိုင်းသွားသလားဟုတ်ပြီစံလန်းစီရင်သွားတာမဟုတ်ဓမ္မတိကိုအလေးပေးပြီးကျင့်တာမဟုတ်ဘူးဘာကိုအလေးပေးပြီးကျင့်တာလဲဆိုညံကိုအလေးပေးပြီးကျင့်တာဘာကိုအလေးပေးပြီးကျင့်လဲညံကိုအလေးပေးပြီးကျင့်တာညံကိုအလေးပေးပြီးကျင့်လဲပဲဒီရဟန္တာမဖြစ်နိုင်ဘူးလားဖြစ်နိုင်လားအာဖြစ်နိုင်လို့အခုတပါးပြီးတပါးပြီးတပါးလာလျှောက်ကြတယ်ဗျာလာဆုံးကြတဲ့အခါကျတော့ဒီယဟန်အဖွဲ့တွေလည်းပဲသူကနေပြီးတော့မှအရဟတမေညာပူညာရပြီဆိုတာဗုဒ္ဓဘုရားရှင်ကဣဇာတုခေါ်ပေးလိုက်တယ်နောက်တစ်ဖွဲ့ပေါ့ဗျာအဲ့ဒီအချိန်နေကြတော့သင်တို့ဒီဘာကိစ္စဘာရှုပြီးဖြစ်လာကြတာလဲခန္ဓာ၅ပါးရှုပြီးဖြစ်လာကြတယ်ပြောသမားဩလောက်ပြန်ပြီဆိုသောနာတော့ကအာယတနာ10အတ္တက18ပါးနောက်ပြီးတော့အာယတနာ10ပါးရှုပြီးဖြစ်လာတယ်အခုကျတော့ခန္ဓာ၅ပါး
ဟာနောက်တစ်ဖွဲ့လာပြန်ပြီတစ်ဖွဲ့ပြီးတစ်ဖွဲ့တစ်ဖွဲ့ပြီးတစ်ဖွဲ့သူဒီမှာမျက်စိလဲပြီဟာသူတို့ချင်းကြီးလည်းအမျိုးမျိုးကြီးပါလားဟာနီးကိုဘယ်ဟာမှငေါငေါလက်ဆောက်လက်ကဲဘယ်မမိမိသူမရနိုင်ဘူးခိုးဖို့တော့ခါမှခိုးလို့မရပဲဖြစ်နေဒီကြီးကနော်အခုအဖွဲ့တွေကဘာနဲ့ရလာခဲ့တာလဲခန္ဓာငါးပါးနဲ့ရခန္ဓာငါးပါးရှုရင်းနဲ့ရလာခဲ့တာဟာနောက်တစ်ဖွဲ့လာပြန်ပြီနောက်တစ်ဖွဲ့လာပြန်ပြီးတော့ဘုရားရှင်အဲ့လိုလာလျှော်လာချောင်းကြီးရမ်းလာဖြစ်တဲ့အခါကျတော့အဲ့ဒီကဘာနဲ့ကိစ္စပြီးတာလဲလို့မေးတဲ့အခါကျတော့ဓာကြီးလေးပါနေတယ်ဘာနဲ့လို့ဓာကြီးလေးပါဟုတ်တမမေးလိုက်တော့ဓာကြီးဆင်းနေရှိပါနောက်တစ်ပါးရမ်းလာပြီလို့မေးလိုက်တော့ခန္ဓာ၅ပါးအာယတနာ၁၂ပါးနောက်တစ်ပါးမေးလိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးနောက်တစ်ပါးမေးတော့ဓာကြီးလေးပါဟာမြည်စီလဲသွားပြီဘလူဟာကြီးလဲမသိတော့ပါဘူးခေါင်းကောက်ပြီသူဒီမှာပြပိုက်တာဖြည်းစီလဲစရာတက်ကောင်းတာမှန်ပါပါသူဒီမှာလဲတာမဟုတ်ပါဘူးသူလဲလဲခဲ့တာပါမှန်ပါဘာလို့လဲဆိုတော့ဗုဒ္ဓရဲ့ဒေသနာတော်မှာရှာနီးမကြရင်အသိပြည့်စီလဲစရာကောင်းတာဘင်္ဂမူလသဘောရဲ့သဘောကတော့ဘာလဲယုံနံနှစ်ပါးပါပဲမှန်ပါပါဘာနှစ်ပါးပါလဲယုံနံနှစ်ပါးကိုအကျေချက်လိုက်တော့ခန္ဓာ၅ပါးခန္ဓာ၅ပါးကိုအကျေချက်လိုက်တော့အာယတနာ၁၂ပါးအာယတနာ၁၂ပါးကိုအကျေချက်လိုက်တော့၁၈ပါးတတ်တဲ့ရှင်ရှိပါမူရပါလေနော်ယုံနဲ့ပါပါယုံနဲ့နံပြောစမ်းပါလေနော်ယုံနဲ့နံယုံနဲ့ခန္ဓာ၅ပါးနဲ့တခြားစီလားအတူတူလားအတူတူပါအဲ့ဒီခန္ဓာ၅ပါးနဲ့အာယတနာ၁၂ပါးဒီတခြားစီလားအတူတူလားအာယတနာ၁၂ပါးနဲ့တတ်၁၈ပါးဒီတခြားစီလားအတူတူလားအတူတူပါအတူတူပဲတစ်ခုပဲဖြစ်ချင်းမမီရှိကိုလို့တယ်ဘာပဲရှိကိုလို့တယ်လဲတစ်ခုပဲကဲအဲ့ဒီထဲမှာနည်းနည်းပြောလို့လွယ်ကူစေဖို့ဆိုရင်ဘာလို့ကမှလဲခန္ဓာ၅ပါးနဲ့ပြောဘာ၅ပါးပါလဲဗျာခန္ဓာ၅ပါးဆိုတာကရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘာနာပါဟုတ်ပြီခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးရဲ့သဘောကိုနားလည်မှရမယ်နော်အဲ့ဒီခန္ဓာ၅ပါးဆိုတာကပထမနံပါတ်၁ရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒီခန္ဓာ၅ပါးရှိတဲ့အထက်မှာရူပဒီခန္ဓာ၅ပါးဘာလဲဆိုရှုစရာပြောသမားလဲရှုစရာအဲ့ဒီခန္ဓာ၅ပါးရှုစရာနော်အဲ့ဒီခန္ဓာ၅ပါးကိုဘာနဲ့ရှုရမှာလဲဆိုတာမာဒိဋ္ဌိဉာဏ်အသိနဲ့ရှုရပြောသမားလားတာမာဒိဋ္ဌိခန္ဓာကိုမသိဘဲနဲ့ရှုလို့ရမလားမရပါဘူးဒါဆိုရင်သိဖို့မလိုလားလို့တာလားဟုတ်ပြီအဲ့ဒါဆိုရင်ရူပခန္ဓာနဲ့ပတ်သက်လို့ပြောရူပခန္ဓာဆိုတာရူပဆိုတာရူပဆိုတဲ့သဏ္ဍာန်ရူပဆိုတာရုပ်ရူပဆိုတာကရုပ်ရုပ်မှာ28ပါးလုံးတော့မရှိဘူးနော်ရုပ်28ပါးလုံးမှရှိတယ်ဒါပေမဲ့သူအသက်ဆိုင်တာက4ပါးသက်ဆိုင်တာက4ပါးအဲ့ဒီလေးပါးကပထဝီအာဘောတေဇောဝါယောပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးနဲ့ရုပ်ဒီတခြားစီလားအတူတူလားအတူတူပါဟုတ်ပြီအဲ့ဒီကနေပြီးတော့ရုပ်ဆိုတဲ့စကလုံးတစ်ခုကိုခွဲထောက်သွားတာနော်ခွဲထောက်သွားတဲ့အခါရုပ်ရဲ့သဘောကဘာလဲဆိုတော့ပေါက်ပြန်ခြင်းပြောင်းလဲခြင်းသဘောရှိတယ်ပြောစို့ဘလို့ဖောက်ပြန်တယ်လဲဆိုတဲ့အခါပထဝီအာဘောဒေဇောဝါယောတစ်ခုတည်းကိုမတည့်ဘူးပထဝီမှာမာချီပြော့ချီမာရနဲ့ပြောတာနဲ့တူရလားမတူဘူးအဲ့ဒါဆိုမိုင်းမာမမိုင်းပြော့ပေါ့သူနှစ်ခုတည်းကိုကပฏิပက္ခဖြစ်နေတယ်အဲ့ဒါကြောင့်ဖောက်ပြန်တယ်လို့ပြောတာမာချင်းနဲ့ပြော့ချင်းဟာတခြားစီလဲပထဝီတစ်လုံးနဲ့လားဗျာဒါပေမဲ့သဘောတူရလားမတူရင်ညာတွေးတာပေါ့ညာတွေးလို့ကိုခဏခဏ on in တက်ခဲတုံတင်းဖြစ်နေတယ်မဟုတ်လားဒါဆိုအဲ့ဒါဘာသဘောရုပ်ဘာသဘောပါလဲဗျာမာချင်းပြော့ချင်းဒီတခြားလားရုပ်လားဗျာရုပ်ပါဟုတ်ပြီနောက်ပြီးတော့ဒါဆိုဟိုဖွဲ့စည်းခြင်းယူစည်းခြင်းအလည်းပဲရောက်ပြောကြမှာလေနော်ဖွဲ့စည်းခြင်းယူစည်းခြင်းခန္ဓာကိုယ်ပေါ်မှာဖွဲ့စည်းတယ်တခါတည်းကြက်လို့ဆိုးလို့အောင်းလို့မဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါကဘာလဲဆိုအာဘောအဲ့ဒါကဘာလဲဆိုအာဘောအဲ့နောက်တစ်ခုကဘာလဲဆိုရင်ယူစည်းတာတွေဘာတွေမရှိဘူးလားယူစည်းတယ်ဆိုတော့ကြည့်ပေါ့ခန္ဓာခဏခဏယူထွက်နေရတာပဲယူနေတာပဲချူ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 နဲ့ချူချူပေါ့လားလေမရှိဘူးလားအတွင်းထဲ
ထဲမှာလည်းပဲသွေးအသွေးဟိုခန္ဓာကိုယ်ထဲကနေပြီးတော့မှယုတ်လက်ထဲမှာသွေးကြောတည်ကြောဆိုရှူလားအဲ့ဒီသွေးကလည်းဘာသဘောရှိလဲဆိုယူစီးခြင်းသဘောရှိတာပဲဒီခန္ဓာကိုယ်ကြီးကိုဒီမှာဒီလိုကြီးပထဝီဓာတ်ကလပ်မုံလေးကိုရှင်းသွင်းတဲ့ပုံဟံနမိတ်ထင်အောင်ပေါင်းစုစုစည်းထားပေးတာဘာလို့လဲဆိုရင်အာဘောပါဗျာအာဘောဆိုလေရေဓာတ်ဘာတပ်ပါလဲဗျာအာဥပမာနဲ့ပြောရင်တော့ထုံမုံလေးတဲထုံနေသေးတယ်ပြီလာတယ်စုပြီးတော့မှဘီလူရောက်ခံပြီးတာဘာလို့ပေါ့ဗျာပင်ကုန်မူလားထုံသေးပြီလာဒါပဲရှိရနော်ပါနေပေါင်းစားတာလဲဆိုရင်ရေနဲ့ပေါင်းစားရေနဲ့ပေါင်းစားမှပုံစံပေါ်လို့ရတယ်မလားသူနည်းသူဆိုပဲဒုက္ခနာကိုယ်ပိုင်လည်းပဲကလပ်မုံလေးအများကြီးရှိတယ်အဲ့ဒီကလပ်မုံကိုပေါင်းစည်းပြီးတော့ရှင်းသွင်းတဲ့ပုံဟံနမိတ်ချင်အောင်ဘသူကနေပေါင်းထားပေးတာလဲအာပေါ်ဆိုရဲရေပြောစမ်းပြောစမ်းပါလေအချိန်ကနေလုံးလို့ဆရက်ထဲမလို့ဒီလွားဟောနေရတာဟာအဲ့ဒါကြောင့်တော့ဒီလွားဟောနေရတာပြောစရာကြီးအများကြီးကြံပြီးဘလောင်းပြောရသေးဘူးမနေ့ကငါရည်ပြေတော့မှာနော်ဘာမှမပြောရသေးဘူးတရားကမနေ့ကငါရည်ပြေတော့မှာအဲ့ဒါပဋိကတ်မဟုတ်ပါဘယ်နဲ့ညုံးပြီးတယ်ကဲအဲ့ဒါနဲ့ပတ်သက်ပြီးတော့မှာဒီမှာအဲ့ဒီမှာပေါင်းစုဖွဲ့စည်းထားပြီးတာသူလဲရေတက်ဘာတက်ပါလဲရေတက်ဟုတ်ပြီဒါဆိုရင်ညီတရဲ့ရေတက်ပထဝီနော်ပထဝီဘာလို့ခေါ့ညီညီဆိုတာမာတာလဲညီပြောတာလဲညီနူးညံ့တာလဲညီချမ်းသာတာလဲညီအဲ့ဒါအဲ့ဒီအမုံမကလလေးကိုရေတက်နဲ့ဖွဲ့စည်းထားပြတာဒီတော့ဖွဲ့စည်းထားတော့အဲ့ဒီဖွဲ့စည်းတဲ့အတိုင်းအဲ့ဒနေဆိုလို့ရှိရင်ဖယူပြဲပြူချက်ကိုမှာပေါ့ပါပေးထားရတာလဲဆိုအပူဓာတ်ပေးထားတာပါပေးထားရတာလဲအပူဓာတ်ဆိုတာမီတာဘာတပါလဲမိဆိုတာဘူရှင်ဘူတာလဲမိပဲအေးတာလဲမိပဲဘာလို့မိခေါ်တာလဲဆိုရင်လောင်တလို့မိလို့ခေါ်တယ်ဘာလို့မိလို့ခေါ်တာလဲဟာတော့နဲ့သူကခဲစီတယ်နော်ကြက်စီတယ်ခဲစီတယ်အဲ့ဒါကြောင့်တို့အတွင်းထဲမှာတရားထင်တဲ့အခါရှင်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 မဖြစ်ဘူးလားဟာအဲ့ဒါကြောင့်ချွေးတွေပါလေမထွက်လာဘူးလားဟာကြောင့်လဲအပူကြောင့်ဘာကြောင့်လဲအပူအေးဆိုတာဘာလဲမိအဲ့ဒီမိသဘောဟာမရှိနေဘူးလားရှိပါတယ်အဲ့ဒါလည်းတခြားလားယုတ်လားဗျာယုတ်ပါဗျာယုတ်ဆိုတော့အမြဲတမ်းတည်နေတာလားဘူလေအေးလေမဖြစ်နေဘူးလားအခုအချိန်အေးတယ်အခုအချိန်ဘူးနေတယ်ဗျာညကျတော့အေးတော့ဗျာဘူတာလည်းယုတ်အေးတာလည်းယုတ်ဒါဆိုအခုနဲ့အေးနဲ့မဖောက်ပြန်နေဘူးလားဖောက်ပြန်နေလို့ဘာလို့ခေါ်ယုတ်ဟုတ်ပြီတခြားမှာရှိတဲ့လက္ခဏာမှာရှိတာလားအေးဟုတ်ပြီအဲ့ဒါကိုယုတ်လို့ခေါ်တယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဝါယောမရှိဘူးလားရှိပါတယ်ဗျာအထက်ရှာနေဝါယောအော့အဆုံးနဲ့ဝါယောအထက်ဆိုလဲအေးခနဲ့အော့ဆိုလဲတူခနဲ့ပေါ့ဗျာမရှိဘူးလဲရှိတယ်လားထက်ရှာနေဝါယောအော့လေးတဲ့တစ်ခါတရံနဲ့ပိုက်ထက်မှာလေးရမလေးဘူးဆိုရှိရတဲ့အနေကတိကတဆာမှာဟောဒူးဆိုမဲ့ခမပေါ့ပါလားရုပ်တရားရဲ့သဘောသဘာဝကြီးနော်ဝါယောဆိုတဲ့ဟာဗာလဲလေးပြောစမ်းနော်လေးဆိုတာတုံ့ကန်ခြင်းလှောက်ရှားခြင်းပြောစမ်းပြောစမ်းနော်ခန္ဓာကိုယ်မှာအသိအဟောင်းပြောင်းလဲခွင့်ရနေတာအဲ့ဒီလေတက်ရှိလို့ပြောင်းလဲခွင့်ရနေတာဗျာလေတက်မှမရှိဘူးဆိုသိပြီလေဖြတ်တဲ့လူမြတ်ကြီးဗလားတပိန်အဲ့ဒီမှာခြေထောက်မှာသွားပြီးဆိုက်ကြည့်မလာတော့ဘူးတွေးကြော်နေကြော်နေမရှိတော့ဘူးလေအာတင်ဆိုင်သွားလို့မရတော့ဘူးထိုင်လို့မရတော့ဘူးကြည့်လေကြောမလို့သွားလာလုံရှားလို့ရနေတာရှင်းညာလျှော့တယ်ဆိုဘယ်သူနဲ့လျှော့တာတော့အမေလေနဲ့လျှော့တာဒုံနေဆန်းလိုက်အကျော်နေဖြစ်နေတာအတွင်းထဲကနေတွန်းနေတယ်လုံရှားနေတယ်ဒီသဘောပဲနော်ဘာနဲ့ပါပါလဲတွန်းနေတယ်လုံရှားအဲ့ဒီတွန်းချင်းလုံရှားချင်းသဘောကပါလေလေဝါယောလေလေလေအဲ့ဒါဆိုရင်အဲ့ဒီအခုပြောတဲ့မာချင်းပြောချင်းချမ်းချင်းနှုတ်ချင်းနောက်တစ်ခုကပူချင်းအဲဖွဲ့စည်းချင်းယူချင်းပူချင်းအိတ်ချင်းနောက်တစ်ခုကတုံ့ကန်ချင်းလှုပ်ရှားချင်းအဲ့ဒါဒီအားလုံးပေါင်းလိုက်တော့ဘာလဲတော့ရောက်ရောက်ဆိုတာတစ်ခုတည်းလားအများကြီးလားအများကြီးကိုဘာလို့ခါတာလဲပေါင်းစုတာပေါင်းစုလို့ဘာလို့ခေါ်ခန္ဓာအပေါင်းဖြစ်လို့ဘာလို့ခေါ်ခန္ဓာဆိုတာတခုတည်းလားအများကြီးလားအများကြီးပေါင်းစုထားလို့ဘာလို့ခေါ်ခန္ဓာဘာခန္ဓာလဲရူပခန္ဓာအမျိုးမျိုးဘူတာနဲ့အိတာနဲ့မဖောက်ပြန်နေဘူးလားမာရနဲ့ပြောတာနဲ့မဖောက်ပြန်နေဘူးလားဖွဲ့စည်းတာနဲ့ယူစည်းတာနဲ့မဖောက်ပြန်နေဘူးလားဟာတုံ့ကန်တာနဲ့လှောက်ရှားတာနဲ့မဖောက်ပြန်နေဘူးလားတော်တော်နေချိုင်းပူလိုက်အေးလိုက်နှွေးလိုက်တော်တော်နေချိုင်းတောင်းလိုက်တင်းလိုက်ကြိုက်လိုက်ခဲလိုက်ဘာဖြစ်နေတာလဲဗျာယုံဖောက်ပြန်နေတယ်အဲ့ဒါကိုပါခန္ဓာရူပခန္ဓာဟုတ်ပြီ
အဲ့ဒီရူပခန္ဓာကနေအမျိုးမျိုးအဲ့လိုဖောက်ပြန်တဲ့အချိန်ကကျတော့ဝေဒနာခန္ဓာမရှိဘူးလားခန္ဓာထဲမှာဝေဒနာခန္ဓာဘယ်လိုရှိနေသလဲဆိုဝေဒနာခန္ဓာဆိုဝေဒနာဆိုတာခံစားတာဝေဒနာဆိုတာခံစားတယ်ဆိုတဲ့သဘောဟာအဲ့ဒီမှာဟာဘယ်လိုခံစားရလဲချမ်းသာတာခံစားတယ်ရှင်းရတာခံစားတယ်အလေအလတ်ခံစားတယ်အဲ့လိုခံစားနေတာခံစားနေတယ်ဆိုတဲ့သဘောဟာဟာဘယ်လိုပြောရမလဲဆိုအတွေ့အကြုံရလိုက်တာပေါ့ဗျာဒါဘူးရှင်းနေရုပ်ပေါ်မှာအတွေ့အကြုံရလိုက်တာကျော်လားဘလို့တွေ့ကြုံရလိုက်တာလဲဆိုဟာအခမ်းအခက်မသက်တာတဲ့သဘောကြီးတွေ့ကြုံရလိုက်တာပူတယ်ဆုတယ်အောင်းတယ်ဆိုတာသက်တာလားမသက်တာဘူးလားမသက်တာဒါဆိုမသက်တာတဲ့အတွေ့ကြုံကြီးပေါ့အဲ့ဒီမသက်တာတဲ့အတွေ့ကြုံကြီးကိုစားလို့ဘလို့ခေါ်သလဲဆိုတဲ့အခါကျတော့ဒုက္ခဝေဒနာပြောသမားလေဒုက္ခဝေဒနာတခါတည်းရန်ကြတော့လေအဲ့ဒီမှာဒုက္ခတွေအလုံးလျှော့ပြီးတော့မှဘလုံးဆုံးခန္ဓာကိုယ်ထဲကနေပြီးတော့နေလေယောဂီတယောက်မနေ့ကလျှော့ဆူနေတာအခိုင်အခိုင်အခိုင်ဆူနေတာယူအာဖေခုံပြတ်ဖတ်တိုင်းဆိုရတဲ့ကြာအနေနဲ့တော့အမေသူ့ချင်းသူ့ချင်းခုနေတယ်အလူလူတကုံးခါနာဖြောအာအဲ့ဝဲရည်ဒီချာနောက်ပြီးကြတဲ့အခါကျတော့နောက်ဆုံးတော့ခန္ဓာကိုယ်ကျေပြီးတော့နွေးဆိုဟောဒီလိုကောင်းလိုက်တာဗျာတဲ့ဒီလိုကောနာဒုက္ခဝေဒနာဖြင်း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 ခန္ဓာတစ်ခုလုံးမဲ့လို့ပြောတာနော်အာဖြင်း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 ဒုက္ခဝေဒနာကြော်ဖြတ်သွားဒုက္ခဝေဒနာပေါ်လာနေလိုကောနေဆိုတာပါရောဒုက္ခဝေဒနာအနေရဖြစ်မဲ့တာဘူးဆိုရင်ဒုက္ခဝေဒနာဟာနေလိုကောနေဆိုရင်ဒုက္ခဝေဒနာနောက်ခေါ်လာနောက်သူခေါ်လာတခါတည်းရင်ကျတော့နေလိုလဲကောင်းတာလဲမဟုတ်မကောင်းတာလဲမဟုတ်ဆိုရင်ဥပ္ပခာဝေဒနာဒါဆိုရင်ဝေဒနာခံစားမှုဟာတခုထဲလားအများကြီးလားအများကြီးကိုဘာလို့ထားတာလဲပေါင်းစုထားတာအဲ့ဒီအပေါင်းစုအများကြီးကိုဘာလို့ခေါ်ခန္ဓာအဲ့ဒီအတွေ့အကြုံအများကြီးပေါင်းစုထားတာခန္ဓာဘာခန္ဓာလဲဝေဒနာခန္ဓာနောက်တစ်ခုကဘာလဲတော့သင်ရဲ့ခန္ဓာသင်ရဲ့ခန္ဓာဆိုတာကသင်ညာတင်ညာကမသားလာနောက်ပြီးတော့ခန္ဓာကအပေါင်းစုမသားချင်းရဲ့အပေါင်းစုပြောစမ်းပြောစမ်းပါလေမသားတာဘယ်လိုမသားလို့လဲဆိုအပိုင်ဝဲဝဝဲအတူဝဲအရှိဝဲဓာပိုင်ဝဲညာယူဝဲအကုန်လုံးဆွမ်းမှာပေါ့မနေတာဘယ်သူလဲတင်ညာပဲတင်ညာရှိနေတဲ့အတွက်ကြောင့်မကုတ်ဗီဒီယိုလည်းနားထောင်ပေးရတယ်သတင်းစာလေးဖတ်ပေးရတယ်ပုံလုံးပွဲလေးကြည့်ရတယ်ဘသူဘသူနိုင်သွားတယ်လို့မှချင်တာဟုတ်ဗျာဟုတ်တယ်လို့မဟုတ်လားမအင်းကြီးပြတ်ခံပြီးတော့ဝေဒနာတောင်းဆိုတာညမှာပုံလုံးပွဲလာမယ်ခဏတဏှာကြီးမှတယ်တင်ပြတင်ညာမချင်လို့မချင်လို့ညညာချောင်းပြလူစရာပေးထားလိုက်တယ်အလားပေးထားလိုက်တယ်ကွန်ကွန်ကွန်ဟာပုံလုံးပွဲလာပြီဘုန်းကြီးတရားဟောအဲ့ချင်လို့ဘသူမှထားမလို့ပေါ်လုံးဝဲကြတော့တဏှာလဲထာနာထာကြည့်ရမှချင်တာဘူးဗျဟုတ်လားမှတ်တာဘူးကောတင်ညာအကုန်လုံးမျက်စိနဲ့မြင်မြင်သမျှမှတ်ထားတင်ညာမှာကြတော့ဟောဒီမှာဘုဘခန္ဓာမှာကြတော့ယုံ28ပါးရှိတယ်လို့တန်တန်နဲ့လာတာတခါယူဆဆိုဝေဒနာခန္ဓာကြတော့ဝေဒနာ5မျိုးရှိတယ်3မျိုးရှိတယ်လို့လာတာတင်ညာခန္ဓာဘယ်နှမျိုးရှိတယ်လို့ကိုမလာဘူးဟောအဲ့ဒါနဲ့အခုစဉ်စဉ်းစားနေခန္ဓာထဲမှာရှာကြည့်တယ်။ဟာဘယ်နှမျိုးလို့မလာပါလားဟာဒါ။မလာတာဆိုတာဘလုံးတော့တင်ညာများလုံးလို့ခရီးတော်မဟုတ်နဲ့ဘူး။ဟုတ်လား။မြင်သမျှဒိဟိဆိုတာလည်းတင်ညာပဲအဲ့ဒါ။ဟုတ်လား။ပူရောဟိတိဆိုတာလည်းတင်ညာပဲ။တက္ကမဟိဆိုတာလည်းတင်ညာပဲ။မြင်လုံးမြေခုံပါညာတင်ညာပဲ။ချန်ခင်းဆိုတာလည်းတင်ညာမှာထပ်တာပဲ။ပောက်ကလေးလူကြီးခုံကြီးဟုတ်သူတော်မယ်ဒီလားသိပြင်တော်တော်ရင်းလေးမြေချောင်းအိမ်သမုတ်တရာဘာဘာညာညာဟိုဟိုဒီမြင်သမျှကြားသမျှအကုန်ဆုံးမှာ။မှတ်တာသူတို့တင်ညာပါ။လူကြီးကြီးပဲတော့နော်။ကြီးကြတယ်အကုန်ဆုံးမှာပါဗျာအဲ့ဒီမှာစေတနုပဒနာရှင်ရှင်နဲ့သူ့ကိုအခက်ခံမိလာတယ်နောက်ဆုံးဒီဝေဒနာနုပဒနာရှင်ရှင်ကလည်းသူ့အခက်ခံမိလာတယ်ဒုက္ခဒုက္ခဖြစ်နေတာသူရှိလို့ဖြစ်နေတာသူမရှိဖြစ်ဘူးကွာသူကမှတ်ထားတာဒါဒုက္ခပဲဒါဒုက္ခပဲလို့ဟဲ့တာရှုမှများတဲ့အခါကျတော့အရင်နေရှာတဲ့အခါကျတော့သိညာဘယ်လိုလဲသိညာဟာလက်စားတော့ဒီကောင်ကြီးမလားကွာဒီကောင်ကမှတ်ထားလို့ဒုက္ခဒုက္ခဖြစ်နေတာရှိတယ်မသိနိုင်ဘူးမရှိတာကြီးချောက်သိနေတာသိညာအစုပ်လုံးတော့ဟ
好了，骂他来的，那姑妈还没好吧？我年年都还喊，好嘛，他们一家他开的，我骂他喽。他在俺超市叫你别的，你都往那都往那边了，一家他开的，我都一家那边都给你偷了，哎，说姑妈，第二天他妈哎又来。这一年没看看，人家没有不超才交一遍，才现在都没个嘞，还顾着提妈咪的嘞，不丢脸咯？对呀，对呀，那些老人家的少些快乐呀，哎呀，对对呀，对呀，啥的是吧？那上面那边那叫当医家去嘛，医家那叫啥？我妈咪就帮不呼吸的呀，医家的呀东西的，不丢脸？不错了，错了啦。说我们都老了，看家不花，哈哈。对一些人来不都要盘地了，对呀，地干了，哎，像多少片钱，对呀，外盘拿大了，毛了。他外边那妈妈就没有地子了，后面路地里嘞，哎呀，从那没收了五包。哦，这钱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 的话，你该不加该不的，不都要买他的嘞？对呀，买他的。他看他看。那不咋地啊！哎呀，那边三米从白龙那个白龙的，哈马场那边都在弄哎，哦妈，我得叫一点瓜，怎么没有？哈三米一打，我得叫闹啥去了？他说他忙了，啊，这都马场那边没有路不马不面的呀，都按路在马上修，刚刚马上上修的不？别看那别不看那哎，从地心啊啦。但老外现在没有路，我是住的要巴黎要哪里要，都要机欧的要党欧的，俺们夸张。机欧人家巴黎那种好机欧，那我屋里呢，好阿啥不拉的，我爸爸在那菜地里有调查过，调查的那种机欧的嘛，都罗嘛，不都罗，天哪，那这个他妈太难了。都没有，阿公奶奶老老不好，阿公骂他的呀。你那么第二天阿公变破头回来了，对呀，啊，都骂他的有啥？好，对你嘛别嘛骂他嘞，问你嘛骂他。哎，那老妈表表没事，叫起上都难以偷。哎，差不多边，哎的，哎喽，人家边开铺家开铺家的，苦么对你了，对你了，对你的是不是？专门在在咱边开铺家开铺家的了。不都干马叉的嘞？丁伢马叉的，哎，丁伢干马叉的，哎呀，我可想对你了嘞。对了，好了，好远，好在老边对你，把那土东的乌镇的过过，先上富人，暖的住人，暖的嘞，热的热的嘞，说沙滩，挖的挖的挖的，他们，哎呀，我娘家了，哎呀，土是臭味道，哎呀，我生用偏的呀。第二个，看我这伢了，哇，你那位暖的对你。啊，苦嘞，路喂，人家开铺家开铺的，啊，苦得黄油得老边堆你了，把那个什么用养你了？啊，把铁蛋来，哇！哎，那可真，堆的苦包烂，地哪几呀嘞？路路啊嘞，看那为什么用养你呢？啊，都地方哎呀，人多的呀，不都地方老嘛嘞？对呀，那边没吃得的。大家阿里亚没塞，阿里亚没塞住路对，哎呀，我地下搞，真可怕。阿里亚没塞住路嘛，对呀，我该看你的。我哩等那嘛那在进去，我来租房的房地边的，租房地边的嘞，等那。哎，表演小哥过来，我们那路表演一下嘞，那表演倒霉了。我那奶奶是个龙井，看小红嘛走路，对呀。啊，后面那个家他的后山那个表演对牛了，对牛嘞是对拉夯了。他说红沙不？巴沙的。红沙从巴光人读的。抓把的，抓把的，抓把的。沙比的好，两沙的光哎。巴光人咯。阿弥陀的光，哪毛的不？哪个阿弥陀看到我阿弥陀呢？沙他比的红撇多以后，红有他的还两沙的不？啥的方法能读到？你那你都不要讲的，弄啥叫了？我不看到毛老老的他，第二阿头来是七老的了毛老。你看见不够写到一面好来的，亏你那那个呗？
နွားနေနဲ့နိုင်တာပဲကျွေးနေနဲ့နိုင်တာပဲအာခင်ဗျားတို့ကောင်းလိုက်ပါလားဘဝခန္ဓာကိုရုံမုံခေါ်တာကိုကိုကိုချစ်နေတဲ့ဟာကြီးကတ်ကတ်ဖက်ပါအခုအဟောင်းစားခဏခဏတွေးနေအဟောင်းစားလေးကောင်းဟူဟူဟူဟောင်းလိုက်ပေါ့ကိုကိုကိုအစ်ကိုတော့ပြန်ရတယ်အဲ့ဆိုဒီအတွေ့အဆက်မတွေ့တော့ဘူးကွာတင်ညာကနှော့ဆုံးတော့ဟာဒီကောင်ငါမထတဲ့အကုန်တိကုန်နေဆိုဟာနှော့ဆုံးတော့မယုံလောက်ကြည့်ချက်ချင်းပြပါလိမ့်မယ်အခုကတော့မဟုတ်ဘူးမင်းတို့ကအဲ့ဒီအတွေ့အဆက်မှာမဆက်နိုင်မင်းသားတွေမင်းသမီးတွေလောက်ပြီးတော့မှအထက်တိုင်းညှို့ပါလေလားဟာလိုက်မပြောနဲ့အဟောင်းကောက်ကောင်လို့ရှင်းတယ်ဆိုဘသူထွက်ပြေးတော့မယ်တင်ညာတင်ညာဆိုတာမတာထတာပြောသမလို့မတာတဲ့နေရာမှာခေါင်းတာမတာရှိတယ်မခေါင်းတာမတာရှိတယ်ဒါဆိုတင်ညာခေါင်းတဲ့တင်ညာမခေါင်းတဲ့တင်ညာရှိတယ်ပေါ့မဟုတ်ပါဘူးမဟုတ်ပါဘူးဆွမ်းမတာကဆိုးတယ်တင်ညာတရားနာလုံးမတဲ့တင်ညာကြတော့ကောင်းတဲ့တင်ညာဒါဆိုရင်တင်ညာဒီတစ်ခုထဲလာအများကြီးလားအများကြီးဖြစ်တဲ့အတွက်ကြောင့်သူ့ကိုဘာလို့ခေါ်ခန္ဓာအများကြီးကိုပေါင်းစုထားလို့ဘာလို့ခေါ်ခန္ဓာကဲအဲ့ဒါဘာခန္ဓာတင်ညာနောက်တစ်ခုကဘာလဲဆိုရင်သင်္ခါရခန္ဓာပြောသမလို့သင်္ခါရခန္ဓာကြတော့ရေစရာရှိတယ်သူက50မင်းနပါပြောသမားလေစီတဲ့ကိုပြောတာဇီတဲ့52ပါးလဲမှာဝေဒနာနဲ့တင်ညာနှုတ်လိုက်တော့50ချမ်းတယ်ဘယ်လောက်ချမ်းလဲအဲ့ဒီ50သောဇီတဲ့ဒီသင်္ခါရခန္ဓာပဲဘာခန္ဓာပါလဲဗျာသင်္ခါရခန္ဓာဆိုသင်္ခါရဆိုတာဒိတ်တွန်းတာလုံးစောရှောင်းပြန်တော့အတွင်းတဲ့ကစောဆိုင်ကြောကအာထချင်းနဲ့ထင်ချင်းနဲ့တော့ချင်းနဲ့လာချင်းနဲ့ပြောချင်းနဲ့ဆိုချင်းနဲ့လောက်ချင်းနဲ့ကင်ချင်းနဲ့ချင်းတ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 ဲ့ပါသမ냐ဘုသူရောပြောစမ်းတော့ကဟာတိုင်းတော့သင်္ခါရခန္ဓာပြောစမ်းပြောစမ်းတခြားမှာရှိတာလားဒုက္ခနာမှာရှိတာအာထချင်းလာပြီဆိုရင်ဘသူပေါ်လာတာလဲထင်ချင်းနဲ့ဆိုရင်ဘသူပေါ်လာလဲတွားချင်းဘသူပေါ်လာလဲပြောချင်းဘသူပေါ်လာလဲအာသင်္ခါရခန္ဓာရဲ့သဘောသဘောအတီလို့ရှိတယ်တခြားမှာရှိတယ်လားခန္ဓာမှာရှိတယ်လားဒါဆိုသွားချင်းလာချင်းထင်ချင်းထချင်းသွားပြောချင်းဆိုချင်းကိုချင်းကြည့်ချင်းလှုပ်ချင်းကြင်ချင်းဆောင်ရွက်ချင်းသူများအတင်းပြောချင်းအဲ့လိုပေါ့ကွာအဲ့ဒါလက်ထည့်အောင်မရတာကိုငါတော့မတခါပြပြောချင်းပြောချင်းဖြစ်ဘူးခုံကြီးဖြစ်လို့မနေအောင်ထားလို့ခုံကြီးတော့မတော်ထက်ခုံကြီးဖြစ်နေလို့နှမဆိုပြောတယ်တခါကြံပြောပြောမိသွားသေးတယ်။အော်ဒီသင်္ခါရခန္ဓာအဆုတ်လောက်တော့လဲဆိုတော့နောက်မောက်သွားပါဘော။ဟုတ်လား။အဲ့လိုသွားချင်းလာချင်းထင်ထင်ထချင်းရက်ချင်းလျောင်းချင်းလို့ဖြစ်နေတယ်အချင်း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 ပါတာဘယ်လိုလဲတော့။တခုထဲလဲအများကြီးလား။အော်သူလည်းအများကြီးပေါ့။ဒါတွေ့ကူတဲ့နင်းနေမှာထတာနော်။ဒါဆိုအဲ့လိုချင်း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 ဖြစ်လာရင်ဘသူပေါ်လာလဲ။ဟုတ်ပြီသင်္ခါရခန္ဓာသဘောလုံးနားလည်ရမယ်နော်။ဒါဒီနဲ့တခုစီတိတိပေါ့ဒါဒီဒါဒီဒါရီယာဒုဘက်ခန္ဓာဒိနေခန္ဓာသင်္ခရခန္ဓာဝိညာဉ်ခန္ဓာဆိုတော့ဒီဒီခန္ဓာကြီးကိုအတိငါသူ့လို့မှခေါ်ဖို့မရှိတာသူတို့ဘက်ခန္ဓာထဲမှာလောက်လောက်နေတာနော်နောက်တစ်ခုကဘာလဲဆိုဝိညာဉ်နဲ့ခန္ဓာဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာဝိညာဉ်ဆိုတာတိတာကခန္ဓာဆိုတာကအစုတိချင်းအစုဘာအစုတိချင်းနဲ့ခန္ဓာအစုလို့ပြောကြတဲ့ကတခုထဲလားအများကြီးလားကြာ။ဟုတ်ပြီအများကြီးကဘယ်လောက်ရှိသလဲဆိုတဲ့အခါကျတော့နေရှိနေနေမြင်တဲ့အရာတွေကိုတည်တာလေ။နားနေကြတဲ့အရာကိုတည်တယ်။နှာခေါင်းနဲ့နားနေအရာကိုတည်တယ်။ကိုယ်နဲ့ထိအဲရှားပေါ်မှာတင်တဲ့အရာစာကိုတည်တယ်။ခန္ဓာကိုယ်ခိလိုက်တဲ့အရာကိုတည်တယ်။ဒီလိုလားတည်လား။နောက်ပြီးတော့တွေးနေတယ်လို့အတွေးထဲမှာလည်းမတည်ဘူးလားတည်လား။အဲဒါဆိုမြင်လို့တည်ကြားလို့တည်နားလို့တည်စားလို့တည်ထိလို့တည်တိရအတွေးလို့ဒီတခုထဲလားအများကြီးလားအများကြီးကဒီတိုင်းနဲ့လားပေါင်းစုထားတာလားပေါင်းစုထားတဲ့အတွက်ကြောင့်ဘာလို့ခေါ်ခန္ဓာလို့ဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာတိရတိရဆိုတာငါသူတို့ဘယောချမိမကပြီးတာလားဝိညာဉ်နဲ့ခန္ဓာကပြီးတာအာအဲ့ဒါသဘောပေါက်အောင်နော်အေးအေးအတွက်တိယုံလေးတက်တက်နေမြင်ချင်းတိယုံလေးတက်တက်ဘာဘာနဲ့လားလို့ပြီးတာလားသင်္ခါရခန္ဓာပြီးတာတဲ့အပင်ကတာပြတာမတ်သွားတာနော်ဘိုင်းဝဲညာကြီးပဲဆိုရင်အဲ့ဒါအပင်ကတာမတ်သွားတာနော်တဲ့ထားပါတော့ခြေတော့မဆိုလို့ဒီခန္ဓာပဏပါမှန်ပါဟ
ခါပြောစမ်းပါဦးအဲ့ဒီခန္ဓာ၅ပါးဒီရူပခန္ဓာဝေဒနာခန္ဓာသင်္ခေခန္ဓာသေကရေခန္ဓာဝိညာဉ်ခန္ဓာခန္ဓာဘဏ္ဍာရှိအဲ့ဒါကပါလေရှုစရာပြောစမ်းတဲ့ရှုစရာကိုဘာနဲ့ရှုရမှာလဲဆိုမဲ့ခင်၅ပါးနဲ့ရှုရဘာ၅ပါးပါလေမဲ့ခင်၅ပါးကတာမာဒိဋ္ဌိတာမာသင်္ကပ္ပတာမာဝါယမတာမာသတိတာမာသမာဓိမဲ့ခင်ဘဏ္ဍာပါ၅ပါးသာသခန္ဓာ၅ပါးကိုမဲ့ခင်၅ပါးနဲ့ရှုပြောစမ်းပါလေခန္ဓာ၅ပါးစလုံးရှိရဲ့၅ပါးစလုံးတစ်ခါလဲရှုလို့မရဘူးဟာအဲ့တော့ရှုစရာကခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးရှိပေမဲ့လို့ကိုယ်ကနေစနစ်တကျရွေးချယ်ရှုစရာတော့မလိုက်ပါနဲ့ရှုနိုင်တာတော့လိုက်ရှုပါရှုစရာရဲ့ရှုနိုင်တာပြောစမ်းပါလားရှုစရာရဲ့ရှုနိုင်တာကဲရူပခန္ဓာဆိုတဲ့ရုပ်တရားပဲရှုနိုင်တယ်ဆိုရုပ်တရားပဲရှုရမှာအဓိကအရေးကြီးတာကဒီနေရာမှာပါလေဆိုတဲ့အခါယုတ်တရားကိုရှိဥစွာရှုတိတတ်ဖို့ပဲယုတ်တရားကိုရှိဥစွာရှုတိလို့ကျွမ်းကျင်နိုင်နေပြီဆိုမှနန္တရားကိုရှုရင်ရှင်းတယ်ဘာလို့လဲအဲ့လိုပြောရတာလဲနန္တရားကိုဒါလည်းရှုလို့မရဘူးလားမရဘူးစတင်ပြီးတော့အထောက်အထုံချင်းစိတ်ကဥပဒနာသွားမလုံးတဲ့သူရအောင်ရတယ်လူရှိတယ်အဲ့ဒါကဘာလဲဆန်စိတ်ဖြစ်ပြီးတဲ့လူရှိရတယ်ဆန်စိတ်မဖြစ်သေးတဲ့သူမရဘူးကြပ်ပတော့ခက်ခဲဘာလို့နာကိုနာချင်းရှူရတာဘာဝါချင်းရှူရတာလဲနာကိုနာချင်းရှူတာနာရဲ့အပြက်အပြက်အပြက်တွေဆိုရင်လည်းကြည့်တိုက်ပြန်တယ်ရုပ်18ချက်ပြက်အော်နာ18ချက်ပြက်မှာရုပ်တစ်ချက်ပဲပြက်တယ်ဒါဆိုရင်အပြက်ပြက်ဘလောက်กว่าနေလဲဆို18ချက်กว่าဘလောက်กว่าနေလဲ18ချက်ဒါဆိုရင်နာရဲ့အပြက်ဟာမမြန်ဘူးလားမြန်ပါတယ်ညာနဲ့အတွက်ကြောင့်ဒုညာကနှုံနေတဲ့တိမ့်ပိန်တယ်အဲ့ဒါကြောင့်လို့သူတားရပြီရှုနေဘူးအလေးအချင်းများလို့နေပေါင်းများစွာအချလာတဲ့ပုဂ္ဂိုလ်တော့မဆုလို့ဘောနော်ခုချက်ချင်းစိတ်ဓာတ်ဥပဒနာရှုတယ်ဆိုတော့ဒုကိုယ်တိုင်ရှုခဲ့ပြီဖြစ်မဖြစ်နိုင်ဘူးဖြစ်နိုင်တာရှိတယ်စာစိတ်ရောက်ခုတူတော့ရနိုင်တယ်နော်အဲ့ဒါပဲရှိနေတယ်စာစိတ်ဆိုတာကတော့အမျိုးမျိုးရှိတာပေါ့ဟုတ်ခဏိကဆံလည်းရှိတယ်ကွာ။ဩလက္ခဏုပဆံလည်းရှိတယ်။အဲ့ဒီလက္ခဏုပဆံဆိုတာကလက္ခဏုပဆံဆိုတာလက္ခဏာရဲ့အပေါ်မှာတည်နေတာ။ဖြစ်ချင်းဖြစ်ချင်းပေါ်မှာအစဉ်တည်နေတာ။အဲ့ဒါလက္ခဏုပဆံ။နောက်တစ်ခုရှိတယ်အာရမဏုပဆံ။အာရမဏုပနိစ္စနာဆံလို့ခေါ်တယ်။အဲ့ဒါကအာယုံကိုအတိကအတိပေးပြီးရှိတာ။အာယုံကိုတည်ငြိမ်တဲ့အာယုံရဲ့အပေါ်မှာဟိုတည်နေတာအဲ့ဒါကပါဆံလဲဆိုအာရမဏုပနိစ္စနာဆံလို့ခေါ်တာနော်အာယုံတမထအာယုံပေါ့ဗျာအဲ့ဒီအပေါ်မှာဒီငယ်နေတဲ့အာယုံရဲ့အပေါ်မှာဟိုစိတ်အရှင်ကြောက်ရောက်နေတဲ့ဆူဆဲနေတဲ့သဘောလေးဟာအဲ့ဒါဆံလို့ခေါ်တာပါပဲအဲ့ဒါကဘာလဲဆိုအာရမဏုပနိစ္စနာဆံလက္ခဏုပဆံဆိုတာဖြစ်ချင်းပြည့်ချင်းတစ်ခုပေါ်မှာအရှင်သခင်တည်ပြီးတော့လာအောင်များစွာအလေးလာရှိပြီးတဲ့ပုဂ္ဂိုလ်ဟာလက္ခဏုပ္ပသအဲ့ဒီလက္ခဏုပ္ပသရှိရင်လည်းပဲမရှိလို့ရတာလဲစိတ်ဓာတ်ဥပဒနာရှုလို့ရတယ်နတ်တရားကိုရှုလို့ရတယ်နော်အဲ့လိုဆိုတော့ဒါရှုလို့ရမရဆိုတာကိုယ်ကဝယ်တည်တယ်မရတာကိုအတင်းမလုပ်ပါနဲ့နော်အဲ့လိုဆိုတော့ခန္ဓာ၅ပါးရှိတယ်၅ပါးစလုံးချူရမှာလားတစ်ခုပဲယူရမှာရုပ်ကိုရှုတစ်ခုဆိုတာဘယ်ဟာအရေးကြီးသလဲဆိုတော့ဒီဘက်ကပါရတော့ဝိညာဉ်ခန္ဓာရဲ့ဒီဘက်ကရူပခန္ဓာဒါလည်းရူပခန္ဓာနဲ့ဝိညာဉ်ခန္ဓာပြောစမ်းပါလေရူပခန္ဓာနဲ့ဝိညာဉ်ခန္ဓာဒီဝိညာဉ်ခန္ဓာဆိုတာယုတ်လားနာလားနာပါဟုတ်ပြီနာမနာမခန္ဓာ၄ပါးစလုံးရှိတယ်ဒါဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာပေါင်းချုပ်လိုက်တော့ပါပဲရှိတော့တာလေနာပေါင်းချုပ်လိုက်ပါလေဟာဒီလက်ကွာနာမ်ဖြစ်သွားဟောရကယုတ်နာမ်ခန္ဓာ၄ပါးနာမ်ခန္ဓာဘယ်နှပါး၄ပါးနာမ်ခန္ဓာ၄ပါးကဘာလဲနော်
Widene Kanda, Dine Kanda, Engere Kanda, Wengene Kanda. Every Kanda leave us alone, Shuji Amlu. The power of the Shubulu. Panama Shuaman? Jokado, Yomi, Attaka, Yoni, no? Yomi Patalo. Mimi and Nene, Tran Nango Machune, Lee, Bao Shuaman. Yoko Shua. Go, shooting, lam shooting, lakuba, who did it? Put a version in the ego tomorrow. Look at it. Shoes here, the two heavy arm. Kanangaba, the power of the day, you are. Banaba, you are malay. You eat tapu di day, he cheated. Many of whom I said, I'm young, say, yo, chine, bogo, do the. ยุ่ยเฉยบุมังกรโหดดูดิปาลูกันเลยยุ่ยเฉยเลยจียุ่ยเฉยพี่ตัวสั้นชูจีขันดาบันนบาชีอ่ะไอ้หนึ่งอาบาดิกาตะบ้าอุ้งตะบ้าชูเราลูกเบคขันดาอุ้งชูเดชุยบาลูกเชิดตัวเดเลชุยกายานุปัตนาเจ้าสมารู้เวทนาขันดาเจ้าสมารู้เวทนาขันดาเจ้าสมารู้เวทนาโกชุยิน Widena Kanda Oshu Yin, Widena Nupatana, Joda Mala. Widena Kanda Oshu Yin, Bakitana. Widena Nupatana, no? Mobido, Palais, Tinne Kanda, and Tinkare Kanda Oshu Yin, Tama, Nupatana, Joda Mala. Tinne Kanda, Tinkare Kanda Go, Shu Yin, Tama, Nupatana. Now we don't have a solution. No, soon, Janita. When you're not Kanda. Eddie, when you're not Kanda, we shoot as we are Panero. Say, Ka, Nubatana, Panubatana. Eh, that's what you see in Gay Kongi. Panubatana, Panamushila. I am Nubatana. Wait a Nubatana. Say, Ka, Nubatana. Come on, Nubatana. Just another. I am Nubatana, Widena Nubatana, Seda Nubatana, Tama Nubatana, Elu Chitwana. Shoot like that, Changa, Ami Chitwana, no? Majone, Majone, Shok the La Shingala. Rubekanda or Shuin, Bakamasam Chitale. I am Nubatana, Josamaro. I am Nubatana. Widena Kanda or Shuin, Bajitale. Widena Nubatana. No, we don't think that Kanda, when you're not Kanda, we should be back to the left. Come on, Nubatana. Eddie, think that Kanda, when you're not Kanda, we should be? Say that, Nubatana. Hello? That's when you're Dimayiji, Kaya Nubatana, Widena Nubatana, Say that, Nubatana, Come on, Nubatana. Shule de ka elu che tare no ai do mimi di ba anubadana ne kai de le so da ku ku den ku shu ji ma di da a ro kaya anubadana ne mimi ne kai de so yin kaya anubadana shu ma kai de ma kai ku blu ti de le so shu nai da ma shu nai da hu ti ya shu nai ya da lakkhana chin ya da ne nyan ma tet da hu so yin no ai kaya anubadana ne ma kai hu That's what I'm saying. Widena, Nubatana. Widena, Nubatana, Shuma, Nyan Tete. Widena, Nubatana, Shuma, Nyan, I said, Della, Pasuamale. Widena, Nubatana, Shuama. Any Widena, Nubatana, Shudo, Leve, Bu, Nyan, Madela, Musu, Yen, Saita, Nubatana, Shua, Pasuamale. He don't prove you, Tama Nubatana, he do Yamo, Shenshen, you know. Tamanubatana bayro tu yamogu tamanubatana mashu nei bu tamanubatana so bau su da le so si de de mushu da bau su da le mashu nei bu a ra ya mien mien ma tha twa ma lone ko ya ma hou no da so lo shin kaya nubatana vedana nubatana saita nubatana di tong khu kwa ko yui ya ko shu mae kanam kam tha ko ko dai yui che da Jui che video ma tapawe shuba tomba dalam shuba ne tomba mana no? Pernah tapawe shuba mana? Tapawe bibi bibi ni jui bibi bibi ni jauh sana jauh shuba. Jauh shuba dia kata lo, piang le cem pop piang cem sura sebab dia tu, tini nan le bibi ni ma bibi ni unsur apa lu tini le? Jauh shuba itu lekna tinggal, patina mana? Lekna tinggal mana? Lekna tinggal dia kata lo, eri lekna deh shuba. Shooting at Kajero, Yoku, Bibian Lavi Zureka, Shoya Taboha, Blue Sheet,
တော့သူစူးစမ်းလာတာနော်မှန်ပါပါရုပ်ဆိုတာဘာလဲတော့ဖောက်ပြန်တတ်တယ်ပြောင်းလဲတယ်ရွှေရွှေနဲ့ညာကစားလာလေတဲ့အဲဒီမှာညာကစားပြီးတော့မှဒီရုပ်ကဘာဘောရှိတယ်လဲဖောက်ပြန်ခြင်းပြောင်းလဲခြင်းတော့ဘယ်လိုဖောက်ပြန်နေတာလဲဒါကိုစူးစမ်းလာတယ်ညာနဲ့ကနေနေမနေဘူးသမာသင်္ကပ္ပကသူရှုပ်ွက်နဲ့ရှုပ်ချက်တဲ့ဖာမြန်ရင်သမာသင်္ကပ္ပကရှုပ်ွက်ကိုချက်ထွင်လာဘသူကချက်ထွင်လာတာလဲသမာသင်္ကပ္ပကရှုပ်ွက်ကိုရှားလာတယ်အဲဒီမှာချက်ထွင်လာအဲ့ဒါပြောင်းဖောက်ပြန်ခြင်းပြောင်းလဲခြင်းကိုသူရှုနေတယ်ရှုရကနေဘလို့ဖောက်ပြန်လာတာလဲဟောသူလိုက်ရှာလာတာနော်ဖောက်ပြန်လာတယ်ဆိုတော့တောင်းခြင်းတင်းခြင်းကြိုက်ချက်ငယ်ခြင်းညောင်းခြင်းညားခြင်းအောင်းခြင်းအင်းခြင်းအဲ့ဒါမဖောက်ပြန်လဲဖောက်ပြန်လာဖောက်ပြန်နေတာဟုတ်ပြီဒါဖောက်ပြန်နေတဲ့အခါဖောက်ပြန်နေဆိုတဲ့သဘောပြောင်းလဲနေဆိုတဲ့သဘောတည်တတ်နေတာလားတစ်ခုပြီးတစ်ခုဖြစ်နေတယ်တစ်ခုပြီးတစ်ခုဖြစ်နေတာပါတည်ပြီးသူဒီမှာတစ်ခုပြီးတစ်ခုအပြောင်းလဲနေဖြစ်နေတဲ့သဘောကိုသူတည်ပြီးတစ်ခုပြီးတစ်ခုပြီးတစ်ခုပူတဲ့အချိန်မှာအေးတာမရှိဘူးအေးတဲ့အချိန်မှာပူတာမရှိဘူးပြောင်းလဲနောက်ပြီးမာတဲ့အချိန်မှာပြောတာမရှိဘူးပြောတဲ့အချိန်မှာမာတာမရှိဘူးအဲ့ဒီအပြောင်းလဲကိုသူနားလည်တာလေသူသဘောပေါ့နောက်တစ်ခုကလှောက်ရှားတဲ့အခါမှာထောက်ခံတဲ့သဘောမရှိဘူးထောက်ခံတဲ့အချိန်မှာလှောက်ရှားတဲ့သဘောမရှိဘူးအဲ့တစ်ခုပဲရှိတယ်ဆိုတာသူသဘောပေါက်လာတယ်နော်သဘောပေါက်လာတဲ့အချိန်ကကြတော့အဲ့ဒီမှာဒီလိုပြောင်းလဲနေတာကိုလို့သူသိလာတယ်ဒီလိုပြောင်းလဲနေတာကိုလို့သူသိလာတဲ့အချိန်ကကြတော့သိပြီးပြီဆိုဒီတိုင်းနေလာဒါကိုသူအပြောင်းလဲတွေကိုကြည့်ရင်ကြည့်ရင်ကြည့်ရင်အပြောင်းလဲသိရင်လက္ခဏာထင်တယ်ပြောစမ်းပါလေတော့လက္ခဏာဒီနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာပြောစမ်းပါလေတော့နေစာလက္ခဏာဒုက္ခလက္ခဏာဒါကစာလို့ပါသူကတကယ်သိမြင်နေတာကပြောင်းလဲနေတဲ့သဘောကိုသိမြင်တာပြောစမ်းပါလေတော့ပြောင်းလဲတဲ့သဘောအော်တစ်ခုပြက်ပြီတစ်ခုပြက်တယ်တစ်ခုပြက်ပြီတစ်ခုပြက်တယ်တစ်ခုပြက်ပြီတစ်ခုပြက်တယ်ပြောင်းလဲလားမပြောင်းလဲဘူးလားဟုတ်ပြီအဲ့ဒီအပြောင်းအလဲကိုသူသိလားသိမှများလာတဲ့အခါကျတော့ဟာဘာကြောင့်များဖြစ်နေသလဲအကြောင်းရှာလာဘာရှာလာတာလဲအကြောင်းရှာလာတယ်အကြောင်းရှာတဲ့အချိန်ကကျတော့ဘာဝတ်တွေ့သလဲဆိုနံပါတ်1အာဟာရကိုတွေ့မယ်ပေါင်းတွေးပါလေအာဟာရမရှိရင်အာဟာရအင်အားမကြည့်ရင်တစ်မျိုးအာဟာရအင်အားကြည့်ရင်တစ်မျိုးသူအကဲခတ်လာတတ်တယ်အဲ့ဒီမှာအဲ့သူအကဲခတ်လာအိုးအချောင်းကအာဟာရကိုပါပါပါလေတော့သူများပြောလို့သိတာလားကိုရင်စူးစမ်းလို့သိတာလားဟောသူပြည်ပြင်းမှုရှိမရှိဆိုတာသူအချောင်းရှာနိုင်မရှာနိုင်ပုံမှန်မှုတည်တယ်ပါပါတခါတည်းကနေလို့မကောင်းနေလို့ကောင်းတယ်ဆိုတာဘာကြောင့်အချောင်းရှာလာပူရှင်းအင်းရှင်းဆိုတဲ့ဥတုကြောင့်ပါကြောင်ပါလေဗျာဟာဒီဥဒုကြောင့်အဲ့ဒီနှစ်ခုတော့ပြည်တည်တယ်သူကနော်အခါတည်းရတော့ဒီရုပ်ကသွားလာလှုပ်ရှားနေတဲ့သဘောတရားတွေဟာဘယ်လိုလဲအကဲခိုင်းနေစိတ်ကြောင့်ဆိုသူဒီလားပါကြောင်ပါလေစိတ်ကြောင့်ဒါဆိုရင်ဘယ်လိုပြောမလဲဆိုအဟာရကြောင့်ဥဒုကြောင့်စိတ်ကြောင့်ပြောစမ်းပါလေတော့သူများပြောလို့သိတာလားကိုယ်တိုင်သိလားလားကိုယ်တိုင်သိတဲ့အခါမှာရုပ်တင်သိတာလားအကြောင်းတရားမှသိလားလားအကြောင်းတရားအာဒါပြီးပြင်းနေလေအဲ့ဒီအချိန်ကကြတော့နော်ပြီးပြင်းသူပြီးလာပြီဒီမှာကိုရင်ပြီးမှတံခိုးရှိတာပဲအချိန်ထတာပြောလေကြမြူဒီနိုးလေတာပြောလေရတယ်ဇာတိဖတ်ထားတဲ့အခါနေခေါ်ခုနှစ်ချက်ဟဲ့ဆောင်ပေးတော့ခူကြီးတပါးတရားဟောတယ်အဲ့ဒါသူဟောတယ်ဟောမေးတယ်လို့မထွက်လာဘူးအကြိုက်တော့ကိုယ်တိုင်သိလို့လားသူများအသိငါကြည်ထားလို့လားမင်းရောမအဲ့ဒီမှာဒါသူပဲခံရတဲ့သဘောကိုပြီးသလားမပြီးဘူးလားဆိုတာတရားမယ်နော်ဒါဆိုလို့ရှိရင်ရုပ်ရဲ့အကြောင်းကဘာလဲတော့မှန်အခုပြောခဲ့တာဟာဘာလဲတော့ရုပ်ရဲ့ဖြစ်ကြောင်းဒီအာဟာရရဲ့ဥဒုရဲ့စိတ်ဒါအဓိကကာမတတိဆွမ်းအောင်ကဲမခံနိုင်ဘူးစိတ်ဓာတ်ဥပဒနာကြမှာကဲခါလို့ရတာနော်အကြောင်းတရားကိုဒီလိုပြီးပြင်မှဒါသီးသားလေးရုပ်ကိုရှုလို့ရှိသေးတာရုပ်ကိုအဲ့ဒီမှာတော်တော်တွန်းကျင်နေနေသွားပြီတွန်းကျင်နေနေပြီးတော့သူကအဲ့ဒီစိတ်ဆိုတဲ့သဘောကိုသူကိတ်ခံပြီးသွားတယ်ဟာကိုကိတ်ခံပြီးသွားတယ်ကြည့်ပေါ့ရုပ်ရဲ့လုံရှားဖို့ပြန်ပြောင်းနေတဲ့ဟာသွားတယ်လာတယ်ထိုင်နေထားတယ်ဆန်းနေကိုယ်တယ်ဆိုတာဘသူအကြောင်းခံပြီးဖြစ်တယ်လဲစိတ်အကြောင်းခံပြီးရုပ်ဖြစ်တယ်ပြောသမလို့စိတ်ရအဲ့ဒီနဲ့နိုင်ရပြဝမ်းနေတမျိုးဝမ်းတိုင်းတမျိုးမဖြစ်ဘူးလားဟာဝမ်းနေရင်ဝမ်းနေလည်းမျက်နှာကြီးချုံသွားတာဝမ်းတိုင်းလည်းဟာဟာလို့ရှိလာတာရုပ်တိအကြောင်းလည်းမဖြစ်ဘူးလားဖြစ်လာဘာကြောင့်ဖြစ်နေတာလဲစိတ်ကြောင့်စိတ်ကြောင့်အော်သူကခံပြီးသွားပြီစိတ်ကြောင့်သူဖြစ်နေတယ်
哦，小姑弟现在转进去，转进去把书啊么来说，为娘呢看他，把看他书啊，为娘呢看他书了，为娘啊弟子，有什么？弟子书了，说说那种话，表演啥都弟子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 为书你了不？阿拉我娘也力气一样，哎，弟子苦为书你啊？阿娘也书啊么啦，就苦为书啊么啦？哎，书楼转进内人了，就不留地的嘞，娘的嘛，好，不留地的嘞，泥路地、家路地、南路地、沙路地、铁路地、对路地，好，大兄，啊，地也地路一把啦，好了，这地就苦的了，娘也听你的了，但是好比地地不留地的嘞，泥路地、家路地、南路地、沙路地、铁路地，好，地路地的喏，哎，地地。哎，地的，你先讲地的嘞，地的嘞，娘姨，家先讲地的地嘞，娘姨，男先讲地的地嘞，娘姨，好，地地地地出来，娘姨过来啊，他把我来弄，他为咩？这地为嘛？这地叫什么呢？那地变地皮哦，通上去，哎，以前嘛就改开了，改开了，把我下来了嘞，江湖下来，把下来了嘞，他地出来，这苦差呗，他为咩路？地里的这苦差呗，他们那娘一天到了八种来着，阿勇讲，八种个嘞，阿勇呢，阿勇，阿爹啊，新阿勇呢，那是今年带路，你在搞啊，地皮大吧，好了，张张九片里的，八种八片里的来没有？哎，你张的要不下回跑的你来算阿西嘛，他皮皮大，老老些嘛，挨着的，没能力不算，把地不露的来着，撇清地不露的。把地不露，要估计来人来，撇清撇清，地没地的要不包含，这苦差都撇的地说，哎，为啥子那娘们撇地不？说白了，不的属于不的，另外地的说，为啥子那娘们不？哎，那不的外地的说，怎么差？不的外地的说，哎，你不的撇清撇清无敌呀。表什么了？他要拼个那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 拼的，拼个那拼个那拼个那说的啊，地里的啦，表里的，表里的嘞，所以好难得，没表没骗你了，骗你了。就说挨着把嘞，血清血清，挨的拼个那拼个那拼的俩把嘞，第三把看看，表什么了？一只裤腿被地按住，没伤呢。啊，苦还要帮，要出来。啊，苦难难保难出来，为着难保，为着难出来，等下那保等了，那再弄不要，阿妈看的不要。这边这边弄嘛，细的要，湖南口、云南口来口里头保。他说来人家讲行了，来钱人家讲他拿破了，真的呀天。他保保也啦，这苦的都哎呀，我来看那点哦，修那样的，要怎么的？该要修家的不过，人拢表明，别地路别看了，人们修车拢没表明啦。人们修车的看这种补了，补不到，哎，你补的好，接了，接到带去了，带接到完了，皮鞭包，完了，皮鞭，打修皮的了，直接就看皮的了，打单一东西。哎，你这苦太苦，修音的，奥多没得念，摔掉了。乌爹呀，别呀，别干别呀，地那弯那边的，不是这个面不地，等下路边看，坏钱等下路边看不娘嘛，多坏。地嘛地的苦太修在度娘都靠掉那里面。行了，再说的钱了，别说光看到了。哎，你这对这些年修音干的，哦，等下路边看娘要了就度娘打过来。啊！这多多年年到那批来看着嘛，要过去看比难过修，晓得吗？要过去看难过，难过叫你怎么修的呢？好了，这苦呗修啊，路要走。哎，这苦也修，要修来苦也难修来，路压嘛啦。不压不，哎，这张老板说难过修人，要么修着呢，晓得吗？哎，你真叫做难为修行，哎，你路上对每的又要去看你地界路高，哎，你地界为修行，修理，哎，地界的路为修行，地界苦地嘞，苦别嘞，苦气嘞，苦不起了，哎，你怎么修己啊嘛？看到我们嘞？哎，这别说吧，看的，叫什么东？啊，我修地啊，修么路呢？喏，这苦差我立刻拿天王修啊，叫什么东？
ပထမကအနိစ္စလက္ခဏာတွေ့မယ်။နောက်အရှုခံရရင်ဒုက္ခလက္ခဏာအော်တိုမက်တစ်တက်လာတယ်မယ်။ရုပ်တရားကိုရှုရင်အနိစ္စပြီးဒုက္ခပြောသမားလေတော့နန္တရားကိုရှုသူတို့ကအနိစ္စပြီးအနတ္တဒီလိုတော့အဲ့ဒါနော်ဒါဆိုရင်ရုပ်တရားကိုရှုတယ်ဆိုပါစို့ရုပ်တရားရှုရင်အနိစ္စဒုက္ခအနတ္တအရှင်နဲ့သူကဆွဲတက်သွားလိုက်တယ်။အနိစ္စကဥတ္တရာဘယပင်ကဘယအတ္တိနဝဆိုတဲ့ဥတ္တရာဘယပင်ကဘယဆိုတဲ့အဲ့ဒီဉာဏ်မှအနိစ္စလက္ခဏာထင်တယ်။နောက်ပြီးတော့အတ္တိနဝနိဗ္ဗိဒမုစိတုကမြတ်တာဉာဏ်ဆိုဒုက္ခထင်တယ်သင်္ခါရုပ္ပကညာမှာအနတ္တထင်တာဒါဆိုရင်တခုတည်းရှုုံနဲ့မပြီးဘူးလားပြီးပါတယ်ခင်ဗျာဒါဆိုပေခန္ဓာကိုရှိရမှာလေပေါ်ဆဲခန္ဓာပြောစမ်းပါနော်ပေါ်ဆဲခန္ဓာယခုမှအတိတ်ဆက်ဆက်ဖြစ်ပေါ်လာတဲ့ခန္ဓာကိုရှုရမယ်နော်သဘောပေါက်ရလားပေါက်ပါပါခင်ဗျာဟိုတခြားဟာနေမရှုနဲ့အခုပေါ်နေတဲ့ခန္ဓာကိုရှုရမယ်ရုပ်ဆိုရင်လည်းအခုပေါ်တဲ့ခန္ဓာပြောစမ်းပါနော်ရုပ်ဆိုရင်လည်းအခုပေါ်နာဆိုရင်လည်းအခုပေါ်တဲ့ခန္ဓာအခုပေါ်တဲ့ခန္ဓာကိုရှုရမှာအဲ့ဒါကြောင့်မလို့ရှုသိစရာအခုပေါ်တဲ့ခန္ဓာပြောစမ်းပါလို့ရှုသိစရာပေါ်တဲ့ခန္ဓာအော်အချင်းကုံတော့ပြီဖြစ်တဲ့အတွက်ကြောင့်သူဒီမှာပရပိတ်ကလည်းနောက်တညမှာသိမ့်တယ်နော်နောက်တနေ့ကမှသိမ့်တယ်မသိမ့်နိုင်ဘူးဗျသူဒီမှာပရပိတ်စာနာမဆုံးသေးဘူးမနေ့ခနေ့ကမှဆက်ဟောမယ်ဗျာနော်ကဲကောင်းပြီအချိန်လည်းပဲအများကြီးပူတော့တအားကြီးပူတော့အရန်ကြီးပူတော့ဒါကြောင့်မလို့ခန္ဓာကဘာသစ္စာတိတာကဘာသစ္စာတိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီလိုဆိုသစ္စာလေးချက်တစ်ပြင်းနဲ့တည်းဒီမှာသာလင်းတန္တရာဝတ်အတွက်ကလုတ်ကင်းမှဖြစ်တဲ့အတွက်ချက်တဲ့တန္တတဲ့ကျွတ်တာနုနုကျကျအာပတိယစိတ်ပါလက်ပါဆွဲဆွဲနေနေတဲ့နေကျွတ်တာပေါင်းများအထုံနေကြပါစေကုန်သတည်းသုံးဆယ်လောက်နဲ့တကယ်